저는 살은 35 아니 나산에 그리고 파지 살은 35 아니 나사코 피아드케야 블루 피아레 소 티야 아 저노 이 홈맨 인 바나이 네도 두로디 슈엔란 소아 더친 소유 완묘 잡아시도 미미 존나이 찬다 또와진 아장고 နေတတ်တော်မူသောသာရဖျားသည်ဘုံကြီးတော်မူစေတည်းဟုသူတို့သည်အစင်မပြတ်မွတ်စွာကြပါစေတော့ဒီမှာကျွန်တော်နောက်နေတကြောင်းမဲ့လိုက်ဆိုမိမိကျွန်၌လိုက်ပြောမိမိကျွန်၌ချမ်းသာတိုးပွားခြင်းအကြောင်းကိုချမ်းသာတိုးပွားခြင်းအကြောင်းကိုဟာလေလုယာ တေချာမတ်တာပါမနေ့ကလာစားတဲ့ဟာလေလုယာပြီးခဲ့တဲ့လကလာစားတဲ့တိုးပွားစီခြင်းနဲ့ဘုရားရှင်မိမိကျွန်၌ချမ်းသာတိုးပွားခြင်းအကြောင်းကိုစိတ်ပြတ်တော်မူသောဘုရားမဟုတ်ဘူးနှစ်သက်တော်မူသောထာဝရဘုရားဟာလေလုယာမိမိကျွန်နေမင်းငါနောက်လိုက်မလို့လားမင်းငါနောက်လိုက်မယ်ဆိုရင်တော့မြေခွေးမှာတွင်းရှိတယ်ငတ်တွေမှာနားစရာနေရာရှိတယ်လူသားမှုကခေါင်းချစရာနေရာမရှိ ไอ้จ้ําไบกี้เป็ดอึ่มแจ่ทาเนี่ยไอ้จ้ําไบก็อะจ้ําปิ๊กเสียริโอပြောတာอาเมนเบเสียเบปะตูก็บาเอาပြောเลยเต็มที่หมดเลยไอ้จ้ําไบกี้เป็ดอึ่มแจ่เนี่ยเยชูนอกไล่ดิข้องชะเสียเนี่ยไม่ใช่อ่ะเยชูสลีซี้เนี่ยเนาะหลีบ่ข้องชะอ่ะพี่ฮาเลลูยาเยชูนอกไล่ดิอกုံลงอ่ะข้องชะเสียไอ้หิเยชูตะโจดอเยชูตินใจตัวดอตะมันดอดิไอ้ไม่ใช่ดาหมด ယေရှုကသူ့မိခင်အောင်တေချာမှာခဲ့တယ်မာရိကိုတဲ့ယောဟန်နဲ့မင်းကြီးဆိုင်တေချာအဲ့ခဲ့တာယေရှုတည်တဲ့အချိန်ယေရှုကားတိုင်းမှာအသေးခံတဲ့အချိန်ယေရှုရဲ့မိခင်မေရော်မာရိကိုယောဟန်အိမ်မှာနေဖို့အပ်ခဲ့တာမိမိကျွန်းနေခေါင်းချစရာနေရာမရှိတဲ့အချိန်မှာအားရချင်တဲ့နှစ်သက်တဲ့ဘုရားရှင်မဟုတ်ဘူးမိမိကျွန်းလို့ရဲ့ချမ်းသာတိုးပွားခြင်းကို နှစ်သက်တဲ့ဘုရားရှင်အာမင်ကောင်းချစရာနေရာမရှိတာကိုနှစ်သက်တာမဟုတ်ဘူးတိုးပွားချမ်းသာကြွယ်ဝနေတာကိုကြည့်ပြီးနှစ်သက်တဲ့ဘုရားရှင်ဖြစ်တယ်သင်ကျွန်တော်ဟောတာကိုကြွယ်ဝခြင်းဟောတာကိုမကြိုက်ဘူးကျွန်တော်သိတယ်သင်လည်းကျွန်တော်ဘုရားမတူဘူးသင်ဘုရားကကောင်းချစရာနေရာမရှိတာကြိုက်တာကျွန်တော်ဘုရားသခင်ကတိုးပွားကြွယ်ဝခြင်းကိုနှစ်သက်တဲ့ဘုရားရှင်ဖြစ်တယ် ဟာလေလုယာဟာလေလုယာသင်ဘသူကိုကိုယ်ွယ်လေးသင်တီးဖို့လို့တယ်သင်ဘသူကိုကိုယ်ွယ်လေးသင်တီးဖို့လို့တယ်ရှာခဘလာပါကျွန်တော်တစ်ချိန်ကမလေးရှားနိုင်ငံမှာအလုပ်လုပ်ခဲ့ဘူးကျွန်တော်အဲ့အလုပ်လုပ်တဲ့အချိန်မှာကျွန်တော်စပြီးကယ်တင်ရှင်ရဲ့ရကာစပြီးတော့လဲဟိုဘယ်ဖျားကိုယူတာပေါ့နော်ယူတော့အဲ့အချိန်မှာဘုရားသခင်ကောင်းကြီးပေးတဲ့ဘုရားကြွယ်ဝစေတဲ့ဘုရားတွေပါဘူးကျွန်တော်
ဒါပေမဲ့လေကျွန်တော်ဒီကြွေဝခြင်းအကြောင်းငွေကြေးအကြောင်းကျွန်တော်နားမလည်ခဲ့တိလည်းမသိခဲ့တရက်လဲကြာကိုကျွန်တော်အလုတ်လုတ်နေရင်းနဲ့ကျွန်တော်ဘာဖြစ်တော့လဲဆိုတော့ကျွန်တော်အဲ့ဒီသွားအလုတ်လုတ်တဲ့နေရာကမှုရမရှိခေါင်းအုံးလည်းမရှိဒါပေမဲ့ကျွန်တော်ချီးမွမ်းတယ်ဘာလို့လူသားကခေါင်းချစရာနေရာမရှိဘူးကကျွန်တော်အဲ့ကျမ်းပိုက်ကိုခွာရရအဲ့နေရာကျွန်တော်ဘာကိုအုံးပြီးအိတ်လဲဆိုတော့ကျမ်းစာအုပ်ကိုခေါင်းအုံးပြီးအိတ်တယ်မကျွန်တော်ကြင်နဲ့လေကျွန်တော်ပျော်နေတယ်ဒါပေမဲ့ဒီကျမ်းပိုက်ကိုကျွန်တော်ဖတ်တဲ့အခါဖယားသခင်ကြည်ကွဲနေတယ်ကျွန်တော်ကကျမ်းစာအုပ်ခေါင်းအုံးပြီးအိတ်တာဟာလေလုယာလုပ်နေမယ်မှန်တယ်ဖယားကိုတော့အချိန်တိုင်းချီးမွမ်းနိုင်ရမယ်ဒါပေမဲ့မိမိကျွန်တို့၌ခေါင်းချစရာနေရာမရှိတာကိုနှစ်သက်တဲ့ဖယားမဟုတ်ဘူးမိမိကျွန်တို့၌ချမ်းသာပြီးတိုးပွားခြင်းကိုကြည့်ပြီးတော့နှစ်သက်တဲ့ဖယားရှင်ဖြစ်တယ်သင်ဖယားရှင်ဘယ်သူလဲသင်သိရမယ်သင်ဖယားရှင်သင်အရန်ကောင်းကြီးပေးခြင်းနဲ့နေ့တိုင်းတိုးပွားနေတာကိုမြင်ခြင်းနဲ့အဲငါဒီစားတော့ဆိုင်ကောင်းကောင်းလေးငါစားလိုက်ရင်မကြည်ကွဲနဲ့ဘုရားသခင်တအားဟပ်ပြီးဖြစ်တယ်ဘုရားသခင်အယံဝမ်းမြောက်နေတယ်ဘုရားရေလည်းလက်ကုန်ဒီနေတယ်ဘုရားသခင်အားရနေသူသားသမီးတွေအကောင်းဆုံးအစားအစာစားတာကိုကြည့်ပြီးအားရတယ်ဘုရားရှင်ပျောက်သောသားဇလံကိုဟောပြောတာယေရှုခရစ်တော်ပဲဒီယေရှုခရစ်တော်ကပျောက်သောသားနဲ့ပတ်သက်ပြီးပြောတဲ့အခါ
အဖေကသူ့သားပြန်လာတဲ့အခါအကောင်းဆုံးနေချက်ကျွေးတယ်အကောင်းဆုံးအခွင့်အာဏာတွေပြန်ပေးတယ်ဒါပေမဲ့သူ့သားအဖေရဲ့မျက်မှောက်ကနေအပြင်ထွက်သွားတဲ့အချိန်မှာဝတ်စာကိုတော့လူစားမယ်အချိန်နေရောက်လာဖယားသခင်ဒါအောင်အားရဖို့မဝင်ငှတာဘူးသူရှိပြန်လာရင်ဘလို့ကောင်းကြီးပေးမလဲဆိုတော့ပဲဝင်ငှတာတဲ့ဘုရားရှင်ဖြစ်တယ်ဖယားသခင်ကဘာကိုအားရတဲ့ဘုရားလဲကျွန်တော်တို့တိုးပွားချမ်းသာတာကိုအားရတဲ့ဘုရားရှင်ပြောငါတိုးပွားမယ်ပြောငါဖယားသခင်ကျင်းတဲ့ဘုငါတိုးပွားဘုရားကျင်းတဲ့ဘုဟာအဓိကပဲအဲ့ဒါတွေကရွှေငွေတွေကဘုရားဗမာကျင်းတဲ့လည်းတင်သိဖို့လိုတယ်ချိန်လုံးမွေးနေတာဘုရားကျင်းတဲ့နေရာမဟုတ်ဘူးฮาเลลูยาကျွန်တော်အများနဲ့ဝင်ကကျွန်တော်ညလုံးပေါ့ခဏခဏဆူတောင်းတယ်ကျွန်တော်ဆူလဲတစ်ချိန်လုံးတောင်းတယ်အစာလဲတစ်ချိန်လုံးချောက်ပြီးရင်သူများကားမောင်းပို့တာပဲလိုက်စောက်ကားဝယ်ဖို့ပစံမရှိအိမ်ဝယ်ဖို့ပစံမရှိဘုရားသခင်ကဒါကိုချိန်နဲ့မယ်ထင်ငါသားစိတ်မူတဲ့မင်းကကားရီအိမ်နေဘာမှမပိုင်မိပဲလေမင်းကဖျားရှိကိုတယ်မင်းကအစာရှောင်တယ်ဆူတောင်းတယ်မဟုတ်ဘူးအဲ့ဒီမှာကျွန်တော်ဘာသဘောပေါက်သွားလဲ Christianity ဆိုတာ religious လုံးဝမဟုတ်ဘူး Christ တော်နောက်လိုက်ခြင်းဆိုတာဘာသာရေးသမားဖြစ်သွားဖို့မဟုတ်ဘူး Christ တော်နောက်လိုက်ခြင်းဆိုတာ Christ တော်နောက်လိုက်တယောက်ရဲ့ standard ဖြစ်တယ်သင်တို့ကအသီးသီးချင်းအဖြစ်ငါဤတပည့်မှန်ကြလိမ့်မယ်ကျွန်တော်တို့ထဲမှာရှိတဲ့အသီးပွင့်တွေကိုကြည်ချင်းအဖြစ်ကျွန်တော်တို့က Christ တော်တပည့်မှန်လိမ့်မယ်တဲ့အာမင်ဟာလေလုယာရီရီလီဂျန်စ်ကိုမြန်မြန်ပရက်တစ်လုပ်တာကိုကြည့်ပြီးယေရှုကငါတပည့်မှန်မယ်လို့မပြောဘူးသင်တို့ရဲ့တိုးပွားခြင်းတွေအသီးသီးခြင်းတွေကိုကြည်ချင်းအဖြစ်သင်တို့ကငါရဲ့တပည့်မှန်ကြလိမ့်မယ်ဒီမှာယေရှုတပည့်တွေရှိယေရှုတပည့်တွေဒီနေ့မှာတိုးပွားခြင်းအဖြစ်ကိုတော့တပည့်အဲ့ဒါကိုတော့တပည့်ပဲဟာလေလုယာဟာလေလုယာရှာခလာပါယာအာမင်ဖျားရင်ကသူ့သားသမီးတယောက်ကသူ့သားသမီးတယောက်ကဝယ်လိုက်ပြီအိမ်သူ့သားသမီးတယောက်ကဝယ်လိုက်ပြန်ပြီကားဝယ်လိုက်ပြန်ပြီနောက်တစ်စီးဝယ်လိုက်ပြန်ပြီနောက်တစ်လုံးသူ့သားသမီးတွေရေးလဲအောင်မြင်တယ်တိုးပွားတယ်ကျေဝါတယ်ဖျားယေရှုကဘာပြောလဲအငါသားပဲအဲ့ဒါငါသမီးပဲအဲ့ဒါငါသားဟိုမှာငတ်နေတာငါသား तू လည်းမပြောချင်ဘူးဟာလေလုယာဟာလေလုယာကျွန်တော်တို့စုရအရင်တောင်းကြပါလေဘာဖြစ်လို့လဲမရှိတော့တောင်းရတာအဲ့ဒါအရင်ခရစ်ယာန်ဆန်သွားတာမဟုတ်ခရစ်ယာန်ဆန်ခြင်းကဘာမှမရှိတဲ့ဘဝအမြဲတမ်းဖရာကိုအတင်းတောင်းရတဲ့ဘဝအဲ့ဒါခရစ်ယာန်ဆန်သွားတာပေါ့ကျွန်တော်တို့ရဲ့ဆူတောင်းခြင်းနိုင်ကြီးတွေကဘာတွေနဲ့အချိန်ကုန်နေတာလဲအာဒံရဲ့ဆူတောင်းခြင်းတွေကကိုရောလောစီမရှိတော့တော့ကိုရောလောသမင်းမရှိတော့တော့အာဒံရဲ့ဆူတောင်းခြင်းတွေအဲ့ဒါနဲ့အချိန်ကုန်လာဖို့အာဒံကိုအေဒင်ဥယျာဉ်ထဲမှာပထမဦးဆုံးချင်းဘုရားသခင်ထားတဲ့အခါအာဒံကိုဘုရားသခင်ကသူနဲ့ဖျားနဲ့ကြားမှာရှိတဲ့ဆက်ဆံရေးကဆူတောင်းခြင်းမဟုတ်ဘူးမိတ္တဟာရဖြစ်တယ်အာမင်အဲ့တော့ဖျားရှင်ကတင့်ကိုတိုးပွားခြင်းပေးခြင်းတယ်စာလံ135အခန်းငယ်16ပါစာလံ135ခုမြောက်သောစာလံကော်လေးရအခန်းငယ်16ပါအလုံးကျွန်တော်နာပြောကြည့်အောင်ကောင်းငင်ကသာရဖျားဤကောင်းငင်ဖြစ်ဤကောင်းငင်ကဘာတူပါလဲကောင်းငင်ကဘုရားဟာအဲဘုရားဟာကိုပဲတော်တော်လိုချင်တဲ့စိတ်မရှိဘူးအာမင်အလိုက်ပြောမြေကြီးကိုကလူသားတို့အားပေးတော်မူပြီကျွန်တော်တို့ကလူသားပေးပါတယ်ဆိုဘေးအချိန်မီးနဲ့ရှို့တော်မလဲပဲစောက်ဘုရားလူကိုပေးတာရှို့ရင်လည်းပြန်ပေးဦးမှာမီးရှို့ပြီးလည်းဖះပြန်ဖန်ဆင်းအောင်မှာအဲ့မြေအဲ့ဆိုမြေကိုဖះကလူကိုပေးထားတာမြေကြီးကိုမီးရှို့လိုက်ပြီးတော့တိလမင်းတို့ဘောင်နေနေစရာမရှိတော့လားကောင်းကင်ပြန်လာနေလို့ပြောတယ်ဖះရှင်မဟုတ်အာမင်လွဲနေပြီတာမင်းတို့ကဘာကြီးကမကြခင်မီးနဲ့ရှို့တော့မှာမင်းတို့ကဘာကြီးကမကြခင်ပြက်စီးတော့မှာတွေ့လားမင်းတို့အဖွဲ့တွေနေစရာမရှိဘူးဘာမှပိုင်ဆိုင်မှုမရှိလားကောင်းကင်မှာငါနဲ့လာနေလို့ပြောတယ်ဖះရှင်မဟုတ်ကောင်းကင်ကငါဟာတဲ့မြေကြီးကမင်းတို့ဟာတဲ့အာမတိနဲ့အာမင်ဖယားတင့်ကိုမြေကြီးပေးထားတယ်မြေကတင့်အတွက်ဖြစ်တယ်တင့်မြေသွားဝယ်တိုင်းမှာမြေတင်သွားဝယ်တိုင်းမှာတင်ပါပြရမယ်ဒါဖယားငါ့ကိုပေးထားတာဒါသိမ့်မရပါဘူးဟာလေလုယာ
တဲ့မြေသွားဝယ်တိုင်းမှာဘာဖြစ်လဲတဲ့အရင် spiritual ဆန်သွားတာတဲ့အရင် christian ဆန်သွားတာအာငါတို့ကကောင်းငင်သွားမှာဘုရားသခင်လမ်းပြောဘာလာလို့မှာငါဟာကောင်းငင်မြေကြီးကမင်းတို့ဟာ hallelujah ကောင်းငင်မှာလာလို့ရခဏပဲရမယ်ခုနှစ်နှစ်ပဲရချီဆောင်ခြင်းပါမယ်ဆိုရင်စောစီးလစ်သွားရင်တော့နည်းနည်းကြာကြာနေရအောင်ဒါပေမဲ့ကောင်းကင်ဒီဘုရားကခုနှစ်နှစ်ပဲပေးနေခုနှစ်နှစ်ပဲကောင်းကင်နိုင်ငံကခုနှစ်နှစ်ပဲဒါပေမဲ့မြေကြီးကတော့ထာဝရဖြစ်ယေရုရှလင်မြို့အစ်ကမြေကြီးမှာဖြစ်မြေကြီးအစ်ကထာဝရဖြစ်ဘုရားသခင်ကမြေကြီးကိုလူကိုပေးတဲ့ဘုရားရှင်ဖြစ်ဒါကြောင့်တင့်ကိုဘုရားသခင်ကဘာအထွေးခေါ်ရှိစေခြင်းလဲဆိုငါပိုင်ရှင်ဖြစ်တယ်ဒီမြေကြီးကငါဧည့်တယ်မဟုတ်ဘူးဒီမြေကြီးကငါပိုင်ရှင်ဖြစ်ရမယ်ဒီမြေကိုငါအုပ်စိုးရမယ်ဒီမြေကငါတို့ခဏကလာကစားတဲ့ကစားခွင့်မဟုတ်ဘူးဒီမြေကြီးကစာတန်နဲ့ငါတို့ခဏလာရံဖြစ်တဲ့ကစားခွင့်မဟုတ်ဘူးဒီမြေကြီးကဘုရားသခင်ငါတို့ကိုပိုင်ဖို့အတွက်ပေးတာ။အုပ်ဆိုးဖို့အတွက်ဘုရားအပ်တာ။စပြီးအတွေးထဲမှာဘာဆောက်ဝင်ဒီမြေကငါပိုင်ရမယ်။မြေဒီတဏျာပြီးတဏျာငါပိုင်ရမယ်။ဆိုတော့ဘုရားငါ့ကိုအဲ့ဒီခွင့်အာဏာပေးတာ။ငါအခွင့်အာဏာကိုငါသုံးရမယ်။ငါ့ကိုဘုရားမထားတဲ့နေရာမှာငါကြိတ်ပြီးတော့အသက်မရှင်ပါနဲ့။ငါ့ကိုဘုရားမထားတဲ့နေရာမှာကြိတ်ပြီးအသက်မရှင်ပါနဲ့။ငါပိုင်ရှင်ဖြစ်ရမယ်။ဒီနေ့အစီအစဉ်မှာဘုရားခင်တင်တို့အထဲကိုပိုင်ရှင်အတွေးခေါ်တွေရိုက်ထည့်ခြင်းပိုင်ဆိုင်သူတယောက်ရဲ့အတွေးခေါ်တွေအလုံးနဲ့ပတ်သက်ပြီးငါအလုံးတမမဖြစ်အောင်ငါအလုံးပိုင်နေသူဖြစ်ရမယ်ငါအလုံးရှင်ဖြစ်ရမယ်ဖရာရိုးရိုးလေးပဲတရားဟောရခြင်းအခန်းကြီး28အခန်းငယ်73မှာတရားဟောရ28 73မှာအမီးမဖြစ်ပဲခေါင်းဖြစ်စီအောက်မှာမနေရပဲအပေါ်မှာနေရဘုရားသခင်ကျွန်တော်တို့ကိုထားတဲ့ position မှာမနေဘဲနဲ့အပေါ် position ကောင်းကြီးကိုဆူတောင်းခြင်းနဲ့မသိမ့်ပိုက်ပါ position ပဲပြောင်းလိုက်အပေါ်ကကောင်းကြီးကသူ့အတူ auto season ပြီးတာပဲ position ပဲ change ယူမယ်အမီးမဖြစ်ပဲခေါင်းဖြစ်စေမယ်ဘုရားရှင်ဖြစ်တဲ့အတွက်သင်ကခေါင်းနေရာကိုပြောင်းလိုက်ခေါင်းမှာနေတဲ့သူတွေဘလို့တွေးတယ်လဲခေါင်းမှာနေတဲ့သူတွေဘလို့စဉ်းစားတယ်လဲခေါင်းမှာနေတဲ့သူတွေကရောဘလို့မျိုးမျော်လင့်တယ်လဲကောင်းမှနေတဲ့သူတွေဘာအရေးချင်းရှိလဲ။ဆက်ကျွန်တော်တို့ကအမီးအရေးချင်းပဲရှိတယ်ဆိုရင်တော့နည်းနည်းပြောင်းလဲပေါ့။အာမင်။အမီးအရေးချင်းပဲရှိတယ်ဆိုရင်တော့ကိုယ်နဲ့တိုးတက်အောင်လို့လုပ်ရမယ်။ဒါပေမဲ့ဘုရားရှင်ကကျွန်တော်တို့ကိုအမီးမဖြစ်ပဲခေါင်းဖြစ်စေမယ်ဘုရားရှင်။ကျွန်တော်တို့ဘက်ကနေပြီးတော့ပြောင်းလဲတဲ့ကိစ္စတွေပြောင်းလဲရမယ်။ခေါင်း position မှာနေမယ်ဆိုရင်ဘုရားကျွန်တော်တို့ကောင်းချီးပေးလို့ရတယ်။ဒီနေ့မှာငါပိုင်ရှင်ဖြစ်တယ်ဆိုတဲ့အတွေးခေါ်ငါပိုင်ရမယ်ဘုရားသခင်ကဘလောက်တောင်ကျွန်တော်တို့ကိုပိုင်စေချင်တယ်ကျွန်တော်ယေရမိ32ကိုလေ့လာတဲ့အခါယေရမိ32ပါအခန်းငယ်6ပါယေရမိ32အငယ်6ပါအလုံးမဲ့အတူဖက်ရအောင်ထိုကယေရမိကငါစီတို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်မူကသင်းဘထွေရှလုံသားဟာနမေလသည်တင့်ထံသို့လာ၍အာနသုမြို့မှရှိသောအကျွန်ုပ်လေကိုသင်သည်ရွေးပိုင်သောကြောင့်ဝယ်ပါဟုပြောဆိုနေမိအကြောင်းကိုထာဝရဘုရားမိန့်တော်မူသည်နှင့်အညီယေရမိရှိကိုဘာလာပြောလဲဆိုမင်းရဲ့တဝင်းခွဲကမင်းစီမှာလာပြီးတော့မြေလာရောက်လိုက်ပဲအဲ့ဒီခါကြလို့ရှိရင်မင်းဝယ်လိုက်တယ်အခိုင်ငယ်ကိုမအာဏသုံးမျိုးနဲ့ရှိတော့ငါဘာထွေးသွားဟာနမေလာဤလေကိုငါဝယ်၍လေအဖိုးငွေ18ချက်ကိုချိန်ပေးလေဒါ profit ဖြစ်တယ်ဒါ real estate agent မဟုတ်ဘူးဒါ profit profit တောင်ရိုးရိုး profit မဟုတ် major profit major profit ရှိကိုရောက်လာတော့ထာဝရဘုရားရဲ့နှုတ်ကပတ်တော်ပါလေမြေဝယ်တယ်ဘုရားသခင်ကအခုဒီနေ့မှာဘုရားအသင်းကိုနှုတ်ကပတ်တော်ပေးတယ်ထာဝရဘုရားထံကလာတော့နှုတ်ကပတ်တော်ကပါလေမြေဝယ်ထာဝရဘုရားထံကလာတဲ့နှုတ်ကပတ်တော်ကမြေဝယ် prophecy
ဘေးအချိန်နဲ့နိုင်ငံဆစ်ဖြစ်နေတဲ့အချိန်ယေရမိတို့နိုင်ငံဆစ်ဖြစ်နေတဲ့အချိန်ဘုရားသခင်ကပြောဆိုမြေဝယ်ဒါ prophetic ဖြစ်တယ်ဘာဘာအတွက်လဲအများကြီးမတွေးနဲ့အများကြီးမတွေးနဲ့ prophecy နဲ့ဘုရားသခင်ရဲ့ဖွင့်ပြချက်ကိုယုံပြီးတော့ပဲတွေးယုံပြီးတော့ပဲလှမ်းဘာတွေလုပ်လို့ရမလဲဘာမှမတွေးနဲ့နှုတ်ကပတ်တော်ကိုယုံပြီးတော့ခြေလှမ်းလှမ်းယုံပြီးလှမ်းတဲ့သူတွေကိုဘုရားရှင်ကတကားအစ်တွေဖွင့်ပြလို့ရတယ်။ hallelujah hallelujah likabaya sandalaba koshatalabaya rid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 i handa pakasaya အဲ့ဒါအခန်းငယ်တစ်ဆယ်မှာစာချုပ်ကိုလည်းစီရင်၍စိတ်ခတ်ပြီးမှတက်သေးတို့ကိုခေါ်၍ငွေကိုချိန်ဝင်နဲ့ချိန်ပေးဓမ္မသက်ထုံးစံတိုင်းစိတ်ခတ်သောစာချုပ်တစ်စောင်နဲ့ဖွင့်ထားသောလက်ခံတစ်စောင်ကိုယူ၍ဘာထွေးသားဟာနမီလာအစရှိသောစာချုပ်၌အမည်ပါသောတက်သေးများထောင်ဝင်းထဲမှထိုင်နေသောယူရလူအပေါင်းတို့ရှိတွင်မာတေယသားဖြစ်သောနေယိသားဘာယုံ၌အဲ့ဤဒီရအမျိုးကြီးဘုရားခင်ကောင်းကင်ဘုရားရှင်ထာဝရဘုရားမိန်တော်မူသည်ကစိတ်ခတ်သောဤစာချုပ်တစ်စောင်နဲ့ဖွင့်ထားလျက်ပွင့်ထားသောဤလက်ခံတစောင်းကိုယူ၍ကာလကြာမြင့်ဆိုတာတည်နေခြင်းကညီအိုး၌ထားလောအခန်းငယ်15ကိုအားလုံးကြည်ကြည်လေးဖတ်ရအောင်အခန်းငယ်15ဤတရေလအမျိုးကြီးဖျားခင်ကောင်းကင်ဘုရားရှင်ထာဝရဘုရားမိန်တော်မူသည်ကဘုရားမိန်ပြီဘာပြောလဲဤပြည်၌အိလေယာစပြည့်ဥယျာဉ်တို့ကိုပိုင်ကြကြလေအောင်ဟုမိန်တော်မူကြောင်းကိုပြန်ပြောသဖြင့်ထိုသူတို့ရှိမှဘာရုပ်ကိုမှားထားလိမ့်ဘာပြောလဲ prophecy ကprophet ပြုချက်ကဤပြည်၌အားလုံးပြောဤပြည်၌ hallelujah ဘာပြောလဲအိမ်တင်ဟာအိမ်ရှိမယ်တင်ဟာလေယာရှိတယ်တင်ဟာစပြည့်ဥယင်ရှိတယ်အဲ့ဒီဥယင်တို့ကိုပိုင်ရကြလေဦးမြီဖခင်က fan နေပေးမယ်ဖခင်က house ပေးမယ်ဖခင်က garden ပေးမယ်ဖခင်က house ပဲပေးမှာမဟုတ်ဘူးဖုရားကဖမ်းလည်းပေးဦး။ဖုရားကဖမ်းပဲပေးမှာပေါ့ဘူး။ဖုရားကဂါဒန်လည်းပေးဦး။ဖုရားရှင်ကတင့်ကို property ပိုင်စေချင်တယ်။တင့်ကိုဖုရားသခင်က property owner ဖြစ်စေချင်တယ်။တင့်ကိုဖုရားက render မဖြစ်စေချင်ဘူး။ဖုရား owner ဖြစ်စေချင်တယ်။ငါဒီနှစ်ထဲမှာငါအခွင့်အာဏာငါ practice လုပ်မယ်လို့ယုံကြည်ခြင်းချပါ။ဒီနှစ်ထဲမှာဒီနှစ်ထဲမှာလက်သတ်မှတ်တော့ငါ owner ဖြစ်မယ်။ဘာလို့လုပ်လဲ။ငါရဲ့ဖျားသခင်ထားတဲ့ position ကိုငါပြန်ရွှေ့တာတခြားခဏထောင်ဟဲပသက်နေရနှမျောစရာကြီးဘလို့လို့ပါအဲ့ဒါကြီးခဏထောင်လောလောဆယ်ဖျားငါကိုပေးတဲ့ position ကိုငါပြန်သွားမယ်ဘာဖြစ်လာမလဲတင်ကြီးကြီးဘာဖြစ်လာမလဲတင်ကြီးကြီးတင့်အနာဂတ်ကြီးကရေးလက်ထူးချလိမ့်မယ်တင်10နှစ်လောက်သွားမှာနှစ်20လောက်သွားမယ်ကိစ္စတွေတင်တချို့အားတွေ10လအတွင်းတွေးရလိမ့်မယ် hallelujah hallelujah 10ဘတ်အတွင်းတွေးရလိမ့်မယ်ဘာရင်းညာရင်းအများကြီးမတွေ့နဲ့ပေတရုကိုယေရှုပြောသူတွေပိုက်ကုံကိုချပြီးငါတို့ကိုအုပ်ဆံတော့အဲ့ဒါ prophetic voice အဲ့ဒါစီးပွားရေးတွေးခေါ်နေပိုက်ကုံချမှု prophetic နဲ့သွားတာကျွန်တော်တို့ရဲ့ကြွယ်ဝခြင်း word ဆိုတာက prophetic dimension ဖြစ်တယ် prophetic dimension of kingdom word ဖြစ်တယ်ကျွန်တော်တို့ဘုရားသခင်ရဲ့နိုင်ငံတော်ဤကြွယ်ဝခြင်းသည် prophetic dimension နဲ့သွားအေးမဲအပေတရုပါလို့လေပိုက်ကုံကိုချလိုက်တာငါးတွေကလှေနှစ်ဆင်းနစ်လူမတက်ဖြစ်လာတယ်ပေတရု idea ထဲမှာတစည်းစာပဲဒါကြောင့် तू နောက်တစည်းကိုကြုံမပြင်တော့ဒါမဲ့တစည်းမကအောင်နောက်တစည်းထပ်ပြီးတော့လမ်းခေါ်ရဟေးယောဟန်လာအောင် तू နောက်တစည်းထိထပ်ပြင်စင်ရဒါ prophetic dimension ဘုရားသခင်ရဲ့စကားကိုနားထောင်ပြီးခြေလမ်းနေလမ်းကြည့်ဘုရားရှင်တဲ့အသက်တော်ကို तू ကောင်းကြည့်ပေးလိုက်မယ်အဲ့ဆိုဘုရားအသင်းကိုပိုင်ရှင်ဖြစ်စေချင်ဖျားကြီးကဒီနေ့မပိုင်ရှင်တယောက်ပြန်ဖြစ်လာဖို့အိမ်ကြီးပိုင်လာဖို့မြေကြီးပိုင်လာဖို့ကွန်ဒိုတွေပိုင်လာဖို့ဖျားသခင်ကတင့်ကိုဒီနေ့မှာအလုပ်တွေကုမ္ပဏီတွေလုပ်ငန်းတွေကိုပိုင်လာဖို့အဲ့ဒီ conscious ကိုစပြီးတော့နေရာပေးပါအဲ့အတွေးခေါ်နဲ့ဘာမဆိုတွေးအဲ့အတွေးခေါ်နဲ့ဝန်ခံအဲ့အတွေးခေါ်နဲ့ကြီးညာတခုခုလုပ်တိုင်းမှာအဲ့အတွက်ငါလုပ်ရအောင်မအဲ့အတွက်ငါပြင်ဆင်ရအောင်မအဲ့နယ်ပယ်ကိုခြေလှမ်းလာတဲ့ဘုရားသခင်ထူးကြလိမ့်မယ်။ကောင်းချီးပေးလိုက်မယ်တေချာပါ။ hallelujah hallelujah amen အားလုံးပြောပါဦး property is coming အားလုံးပြော property is coming hallelujah hallelujah shakabalabaya sandalabaya second 30 လောက်ခြားတော့ပါတော့စကားနဲ့ဆုတောင်းပါခ
Koraba shita kabaya laba. Sandala baba yindala bako shatala baya. Liga baya sandala ba. Koraba shana baba sandala baya. Liba baba baba baraba kasandala baba shora baba kandala baba sindala babaya. Thank you, Jesus. Property is coming. Then your property de la navy. Property de la navy. Property de la navy. Then say ninnesin. Nine and jama thing, a low loading, and nine and a gama thing, she did it. Taming up a property, mamma ya, the user. Dine Piaga, prophetic voice in a thing of pressure, be navy. Thing of force low navy. Not long, I'll love you. Not lemmy. Too hurry up, I'm you, legion and in a lamb. Then also a pure legion, we lamb, I see. Hallelujah. Pure legion, we low. The two hurry up, yeah, then with Jungi Jin legions. Amen. Yung Don't cry for money. The more you cry, the more you lack it. Then, person to be no man go out. Maybe you don't need him to jam you now. Just see the Amen. I don't know. Maybe need him to jam it. Go out to jam. Maybe need him to jam it. See the have a Amen. Do I be no? Show up as I'm a see the house. Down be my down road. I jam him need him. See the person he have jam one it. Pablo is raw. Pasanga, Mulumia. Pasanga, Sudankan, Mia. Pasanga. Judge you must down like him with a present. Nile man. Chose a segamagado, a marvelous look. Pasanga, Sudankan, Lumia, Sulet down Lumia. Pasan's right. Sudown Jimpy, Yare, and Yosarema, Maba. ပတ်စံကဆူတောင်းခြင်းနဲ့ရှာတာမဟုတ်ဘူးပတ်စံကငိုပြီးရှာတာမဟုတ်ဘူးကောင်းကင်တမန်တွေကငွေကြီးနဲ့ပတ်သက်တဲ့ကောင်းကင်တမန်ကဆူတောင်းတန်ကိုနားညောင်းပြီးလာတဲ့ကောင်းကင်တမန်မဟုတ်ငွေကြီးတိုးပွားကြွယ်ဝခြင်းဆိုတာသူရဲ့နိယာမှာဘုရားသခင်ကထားတာ နံပါတ်1နိယာမှာကဟောရှိ၄၆ပါငါလူတို့ဒီပညာနေတော့ကြောင့်ဆုံးရှုံးခြင်းတို့ရောက်ကြပြီငါလူတို့ဒီပညာနေတော့ကြောင့်ပတ်စံမရှိတာစုမတောင်းလို့မဟုတ်ပတ်စံမရှိတာမန်နေဂျ်မန့်မလုပ်တယ်လို့စီမံခန့်ခွဲခြင်းမလုပ်တယ်လို့ ဒါကြောင့်လေမယုံကြည်သူတွေစုမတောင်းစီမံခန့်ခွဲတဲ့ကပတ်စံလာပတ်စံကမန်နေဂျ်မန့်လုပ်တတ်တဲ့သူတွေရှိပဲလာရေရှုကပတ်စံနဲ့ပတ်သက်ပြီးဥမာပေးတယ်ဘသူတွေကိုအခွင့်90ပေးတယ်ဘသူတွေကိုအခွင့်20ပေးတယ်သရုံးမှာရှိတဲ့စကေးစ်သရုံးမှာရှိတဲ့မန်နေဂျ်မန့်စကေးအပေါ်ကြည့်ပြီးပတ်စံများများပေးတယ် ဟာလေလုယာအဲ့တော့ပတ်စံဆိုတာချစ်တဲ့သူတွေရှိကိုသွားတာမဟုတ်မန်နေဂျ်မန့်လုပ်တတ်တဲ့သူတွေရှိကိုသွားတာလာဇရုနဲ့တထေးဘယ်သူကောင်းငင်ရောက်လဲလာဇရုရောက်သွားတယ်လာဇရုကောင်းငင်ရောက်တယ်ဒါပေမဲ့ဘယ်လိုဖြစ်လို့လာဇရုကဖျားသခင်တလောက်ချစ်တာမြေကြီးမှာအဲ့လောက်ထိဆင်းရဲရပတ်စံဆိုတာဖျားဘယ်လောက်ချစ်တယ်လဲလာတာမဟုတ်ပတ်စံဆိုတာဘယ်လောက်မန်နေဂျ်မန့်လုပ်တတ်တယ်လဲပေါ့လားတဲ့
ကျောပတ်စံဆိုတာဘုရားသခင်ဘလောက်ချစ်ချစ်ဘုရားလာစုလို့ချစ်တယ်ဘုရားလာစုတည်တဲ့ကကောင်းကင်ရောက်စေတယ်လာစုဘုရားကိုချစ်တယ်ဒါမဲ့လာစုပတ်စံနဲ့ပတ်သက်တဲ့ညံမလေး तू နားမလဲဘူးသင်လည်းမသင်ဘူး तू ထင်တာ oh lord တမွေးလောက်သောစာကိုကျွန်တော်တို့ကနေ့ရက်စင်လိုက်ပြီးတော့ကျောင်း तू မသေးတာတော်တော်နဲ့ငတ်ပြီးတော့
နေ့တိုင်းပြအသက်မွေးလောက်တော့အစားပေးတယ်။သူများတော့သူကြွေးလို့မရဘူး။သူတော့မွေးလို့ရတယ်။ဒါကြောင့်တမေကြီးပေါ်မှာပတ်စံဘလောက်ကြွေဝတယ်လေကဘုရားတင်ကိုဘလောက်ချစ်တယ်လဲနဲ့မဆိုင်။တင်ဘုရားကိုဘလောက်ချစ်တယ်လဲနဲ့မဆိုင်။တင်ဘလောက်ပတ်စံကိုစီမံခန့်ခွဲတက်တယ်လဲနဲ့မဆိုင်။management နဲ့ပဲဆိုင်နေ။ဒါကြောင့်ကျွန်တော်တို့ပုံမှန်ထုံးစံလို့ဖြစ်နေတဲ့ဟာပါလေ။ဘုရားခင်ကအောင်မကြခင်ကောင်းကြီးပေးမှာ။ယုံကြည်တာတော့ကောင်းတယ်။ဘုရားသခင်ကလည်းဘလောက်ပဲယုံယုံသူ့ရဲ့နေရာမှာသူ့ရဲ့လက်ကို control လုပ်ထားတယ်။ဘုရားရဲ့ဗဇက်ကဘုရားရဲ့လက်ကို control လုပ်ထားတယ်။ဘုရားရဲ့ဗဇက်ကဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်။ဘုရားရဲ့လက်ကဘုရားရဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။ဖះကဘာဖြစ်လို့လူတိုင်းကိုကောင်းကြီးပေးလို့မရတာလဲသူ့ရဲ့လက်တော်ကလူတိုင်းအပေါ်ဘာကြောင့်မရောက်တာလဲဆိုတော့သူ့ရဲ့နှုတ်ကပတ်တော်ကဒီလက်ကိုပြန်ထိန်းတာသူ့ရဲ့နှုတ်ကပတ်တော်နီလန်အတိုင်းပဲဖះမဆာကောင်းကင်တမန်တွေကဘုရားသခင်ရဲ့အမိန်တော်အတိုင်းဆောင်ရွက်တော်ကောင်းကင်တမန်တော်တို့ကောင်းကင်တမန်တွေကိုယ်တိုင်ကဖះရဲ့နှုတ်ကပတ်တော်နီလန်တိုင်းပဲဆောင်မှာနှုတ်ကပတ်တော်လမ်းကြောင်းနဲ့ချော်နေတဲ့သူတွေကိုဘုရားသခင်ရဲ့ကောင်းကင်တမန်တွေလာပြီးကောင်းကြီးမပေးဘူး။ဒါကြောင့်တိုးပွားကြွယ်ဝခြင်းဆိုတာသင်ဘလောက်ထိငွေကြေးနဲ့ပတ်သက်တဲ့စီမံခန့်ခွဲနိုင်မှုတိုးတက်လာပြီလေ။ဒါနဲ့ပတ်သက်တယ်။ဒါကြောင့်ပတ်စံမှာ emotion မရှိ။အားလုံးပြောပတ်စံမှာ emotion မရှိ။ပတ်စံက emotion မရှိဘူး။ဒါကြောင့်တွားပြီးပတ်စံကို emotion နဲ့မသွေးဆောင်နဲ့သူကမခံစားတတ်ဘူးအကျွေတွေသွားမခင်းနဲ့သူနားညောင်းမှာမဟုတ်ပတ်စံမှာ emotion မရှိဘူး many angel မှာလည်း emotion မရှိအဲ့တော့သွားပြီးသူကြွေအောင်သွားမပြောနဲ့သူနားမလဲဘူးသူအဲ့ဒီ language တွေသူနားမလဲဘူးသူက principle ကိုပဲနားလဲတယ်နေရာမှာကိုပဲသူနားလဲတယ်ဒါသူနေရာမှာလည်းမသွားမချင်းတမရအဲ့ကြောင့်လောကသားတွေကဲတင်ခြင်းတော့မရဘူးအဲ့ငွေကိုစီမံတတ်တယ်။ကြောင့်ယေရှုခရစ်တော်ကလေငွေကြီးနဲ့ပတ်သက်ပြီးတအားတက်။လူကာခန်းကြီး16မှာငွေနဲ့ပတ်သက်ပြီးတက်။လူကာခန်းကြီး19မှာငွေနဲ့ပတ်သက်ပြီးတက်။မာသဲ25မှာငွေနဲ့ပတ်သက်ပြီးတက်။ဘာကြောင့်အဲ့လောက်ထိငွေနဲ့ပတ်သက်ပြီးယေရှုကတင်လာလဲ။ယေရှုက business school ဖွင့်လာတာမဟုတ်ဘူး။ငွေကြီးဆိုတာ business school မှာတင်တာမဟုတ်ကင်းတန်းမှာတင်တာ။သင်ကကင်းတန်းသားတွေဖြစ်ရင်တဲ့ငွေကြီးနဲ့ပတ်သက်ပြီးတင်ုံတင်ရတယ်အာမင်ဟာလေလုယာဖယားသခင်ရဲ့နိုင်ငံသားဖြစ်လာတာ ਨੇ ကင်းဒမ်ဆိုတဲ့နိုင်ငံဖယားနိုင်ငံသားဖြစ်တာ ਨੇ ယေရှုသူတပည့်တွေဘာတင်လဲလူကာ16အငယ်1ကိုတင်လှန်လိုက်တပည့်တော်တို့အာမိန်တော်မူသည်ကတဲ့ငွေရတတ်တော်သူဟာတပည့်တော်တွေဘာကြောင့်နေတင်တာလဲတင်မဲ့တင်ဆူတောင်းခြင်းကြောင့်တင်ကျမ်းစာဖတ်ခြင်းတင်မို့ဘာတွေတင်နေရလဲပတ်စံအကြောင်းသူတင်နေကင်းဒန်ဘုရားသခင်ကသူ့ရဲ့ disciple တွေကိုပတ်စံနဲ့ပတ်သက်ပြီးသိချတယ်။ဘာကြောင့်တင်လဲလူကာအခန်းကြီး19မှာဘာကြောင့်ပတ်စံနဲ့ပတ်သက်ပြီးယေရှုတင်လဲဆိုရင်ဒုတိယအချိန်သူပြန်ကြွလာရင်သူ့ရဲ့ governmentship သူ့ရဲ့ government မှာအုပ်ဆိုးမဲ့ယေရှုပြန်လာရင်တော့ government တော့ kingdom ဖြစ်သွားပြီ။သူ့ရဲ့ kingdom မေရှိယအုပ်ဆိုးမဲ့နိုင်ငံမှာဦးဆောင်မဲ့ဝန်ကြီးချုပ်တွေကိုယေရှုကပတ်စံနဲ့ပတ်သက်ပြီး management မနိုင်တဲ့သူတွေကိုခေါင်းဆောင်မခန့်တချို့ဆိုပတ်စံ management လုပ်ဖို့ပြောနေရှိတော်မရှိသေးကြတယ်နှစ်တစ်ထောင်ကာလမှာခေါင်းဆောင်မစင်းစားနဲ့လောက်ခန့်ခံရရင်တော့ကျေးဇူးတော်နှစ်တစ်ထောင်ဒီခေတ်ကတရားတော်မပြည့်ဘူးနေရဟိုမှာနှစ်တစ်ထောင်နေရ rapture နဲ့အဲ့နှစ်တစ်ထောင်ကကြားထဲမှာခုနှစ်နှစ်ပဲဆောင်းအောင်နှစ်တစ်ထောင်မှာနှစ်ပေါင်းတစ်ထောင်နေရမှာဘာလို့မှာလဲအဲ့အဲ့ဒီမှာမြို့10မြို့ကိုအုပ်ချုပ်မဲ့သူတွေမြို့5မြို့ကိုအုပ်ချုပ်မဲ့သူကြည့်တော့တမြို့ပဲအုပ်ချုပ်ခိုင်းတာမဟုတ်ပတ်စံ management တော်တဲ့သူမြို့10မြို့တောင်အုပ်ချုပ်ခိုင်းတယ်အဲ့ဆိုဘုရားသခင်ကပတ်စံ management တော်တဲ့သူတွေကိုဘုရားသခင်က leader တွေခန့်ဖို့စဉ်းစားထားတယ်အုပ်ချုပ်ရင်းမှုတွေခံဖို့စဉ်းစားထားတယ်ခေါင်းဆောင်တွေခံဖို့စဉ်းစားထားတယ်ဒါဆိုသူအုပ်ဆိုးမဲ့နိုင်ငံမှာတော့သူအရှက်အကွဲမခံကျင်တော့သူကပတ်စံ management လုပ်နိုင်တဲ့သူကိုပဲသူနိုင်ငံရဲ့ခေါင်းဆောင်အဖြစ်ခန့်မယ်ဆိုရင်ဒီခေတ်မှာတော့ဘုရားသခင်ကသူ့ရဲ့အမှုတော်မြတ်မှာသူ့ဘုန်းတော်အတွက်
ငွေကြေးဆိုင်ရာ management မရတဲ့သူကိုဘုရားသခင်ဘယ်လိုမျိုးသုံးမလဲ။ဘာဖြစ်လို့ဆရာကြီးတခြား management မရဘူးလား။ဘာဖြစ်လို့ငွေလဲ။ကျမ်းစာပြောတဲ့ဤအရက်မှာဘန္နာရှိတယ်တဲ့ထိုအရက်ကိုစိတ်နှလုံးရောက်တတ်တယ်။သင်ရဲ့စိတ်နှလုံးကို management ဘယ်လိုလုပ်မလဲသိချင်သွားပတ်ဆိုင်ဘုရားခင်ပတ်ဆိုင်နဲ့စစ်လိုက်။အာမင်။ငွေကြေးဆိုင်ရာနဲ့ပတ်သက်တဲ့အမြင်တွေအတွေးခေါ်တွေမပြောင်းလဲဘူးမပြုတ်ပြင်ဘူး။ယေရှုကအဲ့မှာပေးတဲ့အခါတော့ငွေကိုဘယ်လိုတိုးပွားအောင်လုပ်တယ်လဲဆိုတဲ့ management ကိုစစ်တယ်။စာမေးပွဲ။ငွေကိုလက်ထဲမှာရှိတဲ့ငွေသင်ကလတိုင်းလစာရတယ်။အဲ့ဒါလေအကုန်စားတယ်နောက်လစာထက်ရဖို့အတွက်နောက်အလုပ်ပြန်သွားလုပ်တယ်။အဲ့ဒါရတယ်သင်တတ်သေးခံတဲ့ယေရှုတင်တဲ့လစာတိုးလာတယ်။ဖျားသခင်စစ်တဲ့စာမေးပွဲကအလုပ်သွားလုပ်လို့ဝင်လာတဲ့လစာဘလောက်တိုးတယ်လဲစစ်တာမဟုတ်ဘူး။အဲ့ဝင်လာတဲ့ပတ်စံကိုဘလို့တိုးအောင်ပြန်လုပ်တယ်လဲဆိုတဲ့အတွေးခေါ်တင်းရဲ့ management တင်းရဲ့စိတ်ကူးတွေတင်းတော့ဘလို့စီမံခန့်ခွဲမလဲဒါကိုစစ်ဆေးတဲ့ဘုရားရှင်ဖြစ်တယ်နောက်လာမှာဆိုင်မှာသွားပြီးတော့အလုပ်မှာပြန်ပြီးတော့ company မှာသွားပြီးလစာထုတ်တဲ့ပတ်စံကိုဘလို့တိုးတယ်စစ်တဲ့ဘုရားရှင်မဟုတ်ဘူးအခုဝင်လာတဲ့ပတ်စံကိုဘလို့ management လုပ်တယ်လဲစစ်တဲ့ဘုရားရှင် hallelujah.ဟာတို့တင်ဟာတင်ငွေကြေးနဲ့ပတ်သက်ပြီးတော့တင်စီမံခန့်ခွဲရတယ်။ငွေကြေးဆိုင်ရာမှာကြွယ်ဝခြင်းလေ။ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ကြ၏။ဒေသနာအခန်းကြီး7အငယ်1မှာဒေသနာ7အငယ်1မှာhallelujah ကျွန်တော်ဒီကာလငွေကြေးပဲဟောပါဘေးနေဒီဟောမှာသင်တို့ Lamborghini စီးတဲ့ဒီဟောမှာ hallelujah အာမင်ဒေသနာအခန်းကြီး7အငယ်1တော့ပြီဆိုရင်ကျွန်တော်အတူဖတ်ရအောင်သင်အစာကိုရေပေါ်မှာပစ်ချတော့ကာလကြံမြင့်မှာတပံတွေးလီအုပ်ပြီလူခုနှစ်ယောက်မက၈ယောက်တို့အားဝေမြတော့မြေပေါ်မှာဘယ်အမှုရောက်မည်ကိုသင်မသိအားလုံးပြောလူခုနှစ်ယောက်မကလူ၈ယောက်တို့အားဝေမြတော့လူခုနှစ်ယောက်မကလူ၈ယောက်တို့အားဝေမြတော့အဲ့ဒီကျမ်းစာကိုကျွန်တော်တို့အင်္ဂလိပ်ကျမ်းစာမှာဖတ်တဲ့အခါဒေသနာအခန်းကြီး7အငယ်1ကိုကြည့်တဲ့အခါအင်္ဂလိပ်ကျမ်းစာမှာဒီလိုရေးတယ် Good New Translation မှာ Good New Translation မှာ invest your money in foreign trade invest your money in foreign trade and one of these days you will make a profit hallelujah invest your moneyတဲ့ငွေကို invest လုပ်ပါတယ်။သင် profit ရဖို့အတွက်အချို့ကျန်းစာထဲမှာ invest your money in 7 places နောက်ထပ်ကျန်းစာတစ်ခုမှာ invest your money in several places invest your money in 7 places several places တဲ့ငွေတွေကိုတဲ့ရငွေကြေးတွေကို in many places invest ကိုတဲ့နေရာအများကြီးမှာလုပ်ပါအဲ့ဒါ management ဖြစ်တယ်ဘုရားကတင်းကိုကောင်းချီးပေးခြင်းတယ်တမချန်းစာကဘလို့သုံးတယ်တင်းရဲ့ပတ်စံကို invest လုပ်ပါဘာမှလဲ in many places နေရာပေါင်းမြောက်များစွာမှာ invest လုပ်ပါနေရာပေါင်းမြောက်များစွာမှာထားပါနေရာပေါင်းမြောက်များစွာမှာထားတိုးပွားဖို့အတွက်တင်းရဲ့ဝင်ငွေကလမ်းကြောင်းတစ်ကြောင်းကနေရှာဖို့မဟုတ်တဲ့ရဝင်ငွေကလမ်းကြောင်းတနေရာကနေပဲစောင့်ပြီးကြည့်ဖို့မဟုတ်ဘူး။ဒီ2022ထဲမှာဘာစိတ်ကူးရှိ။ Invest your money in many places လာ။ဒါမှမဟုတ်လည်းဘယ်နေရာမှမှ invest လုပ်ဖို့ဘာမှမရှိတာ။ invest လုပ်ဖို့မရှိစားဖို့ပဲရှိတယ်။ဘုရားကတဲ့ငွေကြေးတွေကိုနေပယ်များစွာမှာရင်းနှီးမြှုပ်နှံတက်ဖို့တမန်ကျမ်းစာအတွက်။နေပယ်များစွာမှာနေပယ်များစွာ hallelujah hallelujah
နေနမိတ်များစွာတင့်ရဲ့ဝင်ဝေရတင့်အလုံးလုံးတဲ့လစာထုတ်တဲ့နေရာမဖြစ်ဟာတင့်ရဲ့ဝင်ဝေရတင့်ကိုဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကိုတင့်ဘလို့စီမံခန့်ခွဲတဲ့လေကနေနေရာပေါင်းမြောက်များစွာနေဝင်လာပဲဒါကြောင့်ဒေသနာ7အငယ်7တိ inverse အလုံးပြော inverse you invest your money in many places hallelujah တဲ့ငွေကြေးတွေကိုနေရာများစွာမှာ invest လုပ်ပါနေရာများစွာမှာကျမ်းစာပြောတယ် 7 places တဲ့ဒါမို့ 8 places တဲ့ခုနှစ်နေရာသို့မဟုတ်၈နေရာမှာ invest လုပ်ပါတဲ့ဒီငွေကြေးတွေကို invest လုပ်ရလားတဲ့ငွေကြေးတွေကတင်ဝယ်သည်များအလုံးက assess မဖြစ်လာဘူး liability ပဲဖြစ်လာတင်ဝယ်သည်များအလုံးကဖြုံးပစ်တာပဲရှိတယ်ကုန်သွားတာပဲရှိတယ်ဒါဆိုရင်ဘုရားသခင်ကတင်ကိုကြွေဝခြင်းဘယ်လို့မှအပ်ပြီလို့မရဘူးဘုရားခင်တင်ကိုကြွေဝခြင်းဘယ်လို့မှပြီလို့မရဘူးဒီနေ့ဒီမှာရှိတဲ့မိတ်ဆွေညီကောင်တို့မှများငွေကြေးပိုင်းဆိုင်ရာမှာကြွေဝခြင်းဟာနံပါတ်1အခြေခံကဘုရားသခင်ကငါလူတို့ဒီပညာနည်းတော့ကြောင့်ဆုံးရှုံးခြင်းတို့ရောက်ကြ၏။နံပါတ်1အခြေခံဒီသင်စီမံခန့်ခွဲခြင်းဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဆရာရေကျွန်တော်တို့ရတဲ့လစာလေးကနည်းနည်းလေးစီမံလဲခန့်စီမံလဲ invest လုပ်လဲဘာမှမြတ်မှာမဟုတ်ဘူး။ဘလောက်မြတ်တယ်လို့မကြည့်နဲ့။အရေးကြီးတာကျန်းစာအသင်တာကိုလက်တွေ့ခြေလှမ်းလှမ်း။သင် invest လုပ်တလောက်ဘုရားကောင်းကြီးပေးတယ်ဘုရားမဟုတ်ဘူးကျမ်းစာကဒီလိုပြောတယ်မင်းငါအခွက်50ပေးတယ်ဘယ်လောက်ပြန်ပို့လဲတဲ့ကျွန်တော်အခွက်50အမြတ်ရရေးကြီးတာမြတ်ဖို့ပဲ50မရပဲအခွက်30ရလဲကျင်းနဲ့မှာတခင်ကအရေးကြီးတာ तू ကမှာခဲ့တာ invest လုပ်လို့ပြောတဲ့ဥစ္စာကိုလုပ်ဖို့ပဲဒါပေမဲ့တခင်ကပြန်အပ်တဲ့အခါအေးမင်းအဲ့ဒီ50နဲ့50ပေါင်းတော့100ရပြီအဲ့100နဲ့ထပ်လုပ်လို့မပြောဘူးမင်းများစွာသောစီးစိန်တွေကိုဝင်စားလို့ပြောတယ်သခင်ကစီးစိန်တွေထပ်အပ်တယ်နောက်ဆုံးဘာမှ invest မလုပ်တဲ့သူရဲ့အခွက်30သမားရဲ့ပတ်စံတော်မှာအဲ့50သမားကိုအပ်လိုက်တယ်ဘုရားသခင်ကကျွန်တော်တို့ဘလောက်ထိတိုးပွားအောင်လုပ်တတ်တယ်မို့အရေးကြီးတာလုပ်နေဖို့လို့အဲ့လုပ်နေတဲ့သူကိုဘုရားဘက်ကကောင်းချီးပေးလို့ရတယ်ဘုရားဘက်ကကောင်းချီးပေးလို့မရတာကျွန်တော်တို့ကအစ emotion ရှိမယ်တင်တာဒီတိုင်းမဲ့ငိုပြီးငိုပြပြီးဘုရားကိုသွားတောင်းလဲဘုရားဘယ်တော့မှကျွန်တော်တို့ကိုဒီအထက်အစစ်မြင့်နဲ့ကြွေဝခြင်းနဲ့သူခေါ်လာလို့ရမှာမဟုတ်ဘူးကျွန်တော်တို့ဘက်ကမပြင်လို့ဖြစ်တယ်အာမင် hallelujah hallelujah နံပါတ်1နံပါတ်1ဒီဟောရှေ4:6ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးတယ်ငါလူတို့ဒီစုတောင်းခြင်းနည်းသောကြောင့်မဟုတ်တော့ပညာနည်းတော့ကြောင့်ငါလူတို့ဒီအစာရှောင်ခြင်းနည်းတော့ကြောင့်ဆုံးရှုံးတယ်လို့မျိုးငါလူတို့ဒီပညာနည်းတော့ကြောင့်ဆုံးရှုံးတယ်နံပါတ်1ဗတိညင်တရားဟောရာ8အငယ်18ပါဗတိညင်တရားတော်ကိုယနေ့ကဲ့သို့တည်စီလိုသောငါစီးစိန်ရတတ်သောအစွမ်းတတိကိုသင်တို့အားငါပေးမယ်ဗတိညင်သည်စီးစိန်ရတတ်သောအစွမ်းတတိအဲကြောင့်ငွေကြီးကစီးစိန်ရသောအစွမ်းတတိကပဒိညင်ကလာအစာရှောင်ခြင်းကမလားကြောင့်စင်းရဲငက်ပြတ်ခြင်းပတ်စံအခက်ခဲဖြစ်ခြင်းကိုအစာရှောင်ဆူတောင်းခြင်းနဲ့လုံးဝမောင်းထုတ်လို့မရမောင်းမထုတ်ပါနဲ့အစာရှောင်ဆူတောင်းခြင်းကိုကြံတဲ့နတ်ဆိုးတွေကြောက်တယ်စင်းရဲခြင်းနတ်ဆိုးကမကြောက်တော့တင်မြင်ဘူးလိမ့်မယ်အစာရှောင်ဆူတောင်းတဲ့သူတွေပတ်စံကြက်မြင်ဘူးလားစားရှောင်းနေစူတောင်းနေဟဲ့ तू အစာရှောင်းလို့လားမသိဘူးတခါမှပတ်စံမခတ်ဘူးတော့ဆိုတာမရှိစားရှောင်းစူတောင်းပေမဲ့ကြက်တခါလေကြရင်ပတ်စံခတ်လို့ရှောင်းလိုက်ရတာမရှိ Okay တခါလေငွေကြေးအစင်မပြေလို့ရှောင်းခဲ့တဲ့နေ့တွေရှိတယ်ကျွန်တော်တို့လည်းအမှုတော်ဆောင်ဘူးတဲ့အစင်မပြေလို့ရှောင်းခဲ့တဲ့နေ့တွေလည်းရှိဘူးတဲ့ဒါကြောင့်အစာရှောင်းစူတောင်းခြင်းကစင်ရဲခြင်းနဲ့ဆိုကိုမောင်းထုတ်လို့လုံးဝမရတခြားနဲ့ရအဲ့နဲ့မရအာမင်
ဟာလေလုယာဒါကြောင့်ကျွဲဝခြင်းကို activate လုပ်နိုင်တာ activate စီးစိမ်ရတတ်သောအစွမ်းတတိစီးစိမ်ရတတ်ခြင်းကဖျားရဲ့အစွမ်းမဟုတ်တင့်အဲထဲမှရှိတဲ့အစွမ်းဖြစ်တာဖျားကောင်းငင်ကနေ तू ပို့ပေးမယ်လို့မပြောတင့်အဲကိုအဲ့အစွမ်းပေးမယ်တဲ့အစည်းကြံရတဲ့တော့အစွမ်းတတိဖြစ်တဲ့တင်းရဲ့အထဲမှာ activate ဖြစ်နေရမှာအဲ့တော့အဲ့ဒီအစွမ်းကို activate လုပ်ဖို့ကဗဒိန်ညင်တရားကိုဘုရားတည်စေဖို့အတွက်ဒါလေးဘုရားအာဗြဟံနဲ့ငါဗဒိန်ညင်လုပ်ထားတယ်အဲ့တော့ငါဒီဗဒိန်ညင်ကိုဒီနေ့အထိငါစောင့်ရှောက်ကြောင်းတတ်တည်ပြဖို့အတွက်ဒီအစွမ်းကိုပေးတာဘုရား तू တိတ်ခါ तू ထိန်းတာဒီအစွမ်းကိုဘာကြောင့်ပေးတယ် तू တိတ်ခါကိုထိန်းတာငါအာဗြဟံနဲ့ဂရိပေးခဲ့တယ်ငါအာဗြဟံနဲ့ဂရိပေးခဲ့တယ်ငါ့ကိုကိုးကွယ်မယ်ငါနောက်လိုက်မယ်ငါရဲ့ဤဥပရေတအတိုင်းသွားမယ်ဆိုရင်ငါဒီအစွမ်းပေးမယ်လို့ပြောထားတယ်အဲ့ဒီအစွမ်းကဖခင်ရဲ့ဤဥပရေတနောက်ကိုလိုက်ချင်းတွေကနေလာတယ်စီစဉ်ရတတ်တော့အစွမ်းတတိကစီစဉ်ရတော့အစွမ်းတတိကအစာရှောင်ထူတောင်းကြီးကနေမလာဘူးဒီ powerတန်ရှင်းသောဝိညာဉ်တော်တကူကအစာရှောင်ဆူတောင်းကြီးရနေလာတယ်။နတ်ဆိုးထွက်တဲ့အနာပြောက်တယ်။ဒါပေမဲ့စီးစိမ်ရတတ်သောအစွမ်းတတိကြတော့အစာရှောင်ဆူတောင်းကြီးရမလာဘူး။ဗဒိန်ညင်တရားကနေလာတယ်။အာမင်။အကျွေဝချင်းရဲ့အစွမ်းတတိကိုအသက်သွင်းနိုင်တာတခုပဲရှိတယ်ဗဒိန်ညင်။နောက်တခုမရှိတော့ဘူး။ဗဒိန်ညင်တခုပဲရှိတယ်။အဲ့တော့ဒီဟာဒိညင်းထဲမှာနေမှတကောင်းကြီးဖြစ်မယ်။ဟာလေလုယာ။နံပါတ်3ယုံကြည်ခြင်းဟေဘရဲအခန်းကြီး7အငယ်1ဟေဘရဲအခန်းကြီး7အငယ်1ယုံကြည်ခြင်းဒီမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏။ကြည့်ယုံကြည်ခြင်းဆိုတာမျော်လင့်သောအရာ။တရားဟုတ်မှာပဲမနေနဲ့။မျက်မှောက်ပြုခြင်းဆိုတာပါလေ။တရားဟုတ်သမားမဟုတ်တော့တရားဖိတ်သမား။ယုံကြည်ခြင်းဆိုတာမျော်လင့်ခြင်းမဟုတ်။ယုံကြည်ခြင်းဆိုတာအဲ့မျော်လင့်ခြင်းကိုမျက်မှောက်ပြုခြင်းဖြစ်တယ်။မျော်လင့်ခြင်းဆိုတာ tomorrow ဖြစ်တယ်။မျော်လင့်ခြင်းဆိုတာ future ဖြစ်တယ်။မျက်မှောက်ပြုခြင်းဆိုတာ now ဖြစ်တယ်။ယုံကြည်ခြင်းသမားတွေက future သမားတွေမဟုတ် now သမားတွေယုံကြည်ခြင်းသမားတွေကကားရမှာတည်တယ်ဘုရားသခင်ငါ့ကိုကောင်းချီးပေးမှာအဲ့ဒါယုံကြည်ခြင်းသမားမဟုတ်ဘုရားသခင်ငါ့ကိုအိမ်ပေးတော့မှာအဲ့ဒါယုံကြည်ခြင်းသမားယုံကြည်ခြင်းသမားအခု activate လုပ်နေအဲ့ဒီအတွက်တခုခုအခုလုပ်နေတယ်အဲ့ဒီအတွက်တခုခုခြေလန်းလန်းနေတယ်အဲ့ဒီအတွက် hallelujah ယုံကြည်ခြင်းသမားမှာယခုနဲ့ပတ်သက်သော action ရှိတယ်အာမင်တဲ့ဘုရားမြေပေးမှာဘုရားတင့်ကိုအိမ်ပေးမှာဘုရားတင့်ကိုအကောင်းဆုံးကားတွေပေးမှာဘုရားရင်တင့်ကိုကြွယ်ဝခြင်းပေးမှာဘုရားတင့်ကိုလင်ရင်ပေးမှာအဲ့ဒီလင်ရင်မြတ် future မှာဖြစ်တယ်အဲ့ဒါဟုတ်ဖြစ်တယ်ဒါပေမဲ့ယုံကြည်ခြင်းဆိုတာမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းအဲ့ဒီ hope တွေကိုအခုလက်တွေ့ဘာလုပ်မလဲလောလောဆယ်လင်ရင်မြတ်လောလောဆယ်အတောင်ပံခဏဖြုတ်ထားလိုက်ကားအတွက်ယုံကြည်ခြင်းထားကျောကားမပြောနဲ့ကားငှားစီးရင်တော့မကားကမပေးခြင်းဘလို့လို့တင်လင်းရင်ဝဲပါလေအဲ့ဒါတင်ယုံကြည်ခြင်းသမားမဟုတ်တင်မျော်လင့်ခြင်းသမားမျော်နဲ့ဘုရားခင်ပေးတယ်မျော်လင့်ခြင်းသမားကနေမျော်တဲ့သမားဖြစ်လာတော့မျော်ပဲမျော်တော့အဲ့ဒါကြတော့လေဘာတီမဲဖြစ်သွားပြီတင့်တယ်တကားအသက်40ရှိတဲ့တောင်းနေတဲ့သူဖြစ်သွားပြီတစုံတစ်ခုကိုရမည်ဟုစိတ်ထင်တဲ့တစုံတစ်ခုကိုရမယ်လို့ဆိုပြီးစိတ်ထင်တဲ့ပေတရုနဲ့ယောဟန်ကိုကြည့်ပေတရုနဲ့ယောဟန်ကလည်းငါးနိုင်ရွှေနဲ့ငွေသာမရှိတာကြည့်လိုက်ရင်တော့တစုံတစ်ခုရချင်စရာကောင်းတဲ့ပုံစံပေါ့Hallelujah. ပေတရုနဲ့ယောဟန်လက်ထဲမှာသာတပြားမှမရှိတာတောင်းနဲ့တောင်းစားသူတို့ကြီးလိုက်တော့တစုံတစ်ခုရမယ်လို့ထင်နေတယ်ပေတရုကိုကြီးစားတယ်
အာမင်ဟာလေလုယာအဲကြောင့်ဘုရားရှင်ကကျွန်တော်တို့ကိုနံပါတ်3ဖြစ်တဲ့ယုံကြည်ခြင်းအငယ်6ပါယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ယုံကြည်ခြင်းမရှိရင်ဘုရားစိတ်တော်နဲ့မတွေ့နိုင်အဲ့တော့ကျွန်တော်တို့ကတတိယအဆင့်ဖြစ်တဲ့ကျွဲဝတဲ့ dimension ကိုဘယ်လိုသွားမလဲယုံကြည်ခြင်းသုံးရတော့အယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းဒီလည်းဘုရားသခင်ရဲ့စကားတော်အဖြစ်လာတယ်။သူရဲ့ယုံကြည်ခြင်းကဘုရားစကားပေါ်မှာခြေခံ။သူရဲ့ယုံကြည်ခြင်းက over confident မဖြစ်ရအောင်။လွန်ကဲပြီးစိတ်ချမှုရှိတာမဖြစ်ရအောင်။ယုံကြည်ခြင်းဒီ over confidence မဟုတ်ဘူး။ယုံကြည်ခြင်းကဘုရားရဲ့စကားပေါ်မှာ activate လုပ်တာ။ဆေဘုတ်တဖို့ပေးတယ်ဆိုတာအသင်ယုံကြည်ခြင်းကိုအတိပိတ်လုပ်တာ။ဘာလို့ဆိုဖျားစကားဆေဘုတ်ဖို့ပေးရမယ်ပြောတယ်။ဖျားသခင်ရဲ့နိုင်ငံတော်မှာပေးကမ်းပါဝင်ခြင်းကအဲ့ဒါယုံကြည်ခြင်းကိုအတိပိတ်လုပ်တာ။ဖျားသခင်ဝယ်ပါဆိုတဲ့ဟာလှမ်းပါဆိုတဲ့ဟာကိုသွားဝယ်ခြင်းသွားလှမ်းခြင်းကအဲ့ဒါယုံကြည်ခြင်းကိုအတိပိတ်လုပ်တာ။အယုံကြည်ခြင်းကိုဘလို့ activate လုပ်မလဲဘလို့အသက်သွင်းမလဲကျွန်တော်တို့ဘုရားသခင်ဘေကန်နာတွေတင့်ကိုပေးခိုင်းတယ်အဲ့ဒါယုံကြည်ခြင်းပဲဘုရားခင်တင့်ကိုဘာဝယ်ခိုင်းတယ်အဲ့ဒါယုံကြည်ခြင်းအားလုံးကယုံကြည်ခြင်းနဲ့လုပ်ရတာအဲ့တော့ဒီယုံကြည်ခြင်းမရှိတဲ့သူတွေမှာ action မရှိယုံကြည်ခြင်းမရှိတဲ့သူတွေမှာဘာမရှိဘူးလဲ action မရှိဘူးအဲ့တင်ပါလို့လဲတင် action လို့လဲ smith wigger walk ကိုလူတယောက်ကမေးတယ် तू ကပြောတယ် only believe တဲ့ဒါဆိုယုံတယ်ဆိုတာပါလေတဲ့ယုံတယ်ဆိုတာ action နဲ့ hallelujah ယုံတယ်ဆိုတာပါလေယုံတယ်ဆိုတာ action တင် action မရှိဘဲနဲ့ယုံကြည်ခြင်းပြလို့မရယုံကြည်ခြင်းကလက်တွေ့ဖြစ်တယ်ယုံကြည်ခြင်းက muscle ဖြစ်တယ်ယုံကြည်ခြင်းက muscle တနည်းအားဖြင့်သင်ရဲ့ muscles တွေကိုသင်ကြီးထွားလာအောင်များများ work out လုပ်ရတယ်များများ legend လုပ်ရများများ exercise လုပ်ရတယ်အဲ့ဒါသင်ဟာယုံကြည်ခြင်းသင်ရဲ့စတဲ့ယုံကြည်ခြင်းတွေကဘာနဲ့စသင်အစပြုတဲ့ယုံကြည်ခြင်းတွေကတီးတီးလေးတွေကနေစတယ်အဲ့တီးတီးလေးတွေမှာသင်ယုံကြည်ခြင်းမရှိရင်သင် muscle ကိုယုံကြည်ခြင်းကပရိုတိန်းတွေဘာတွေနဲ့ကြီးလာလို့မဟုတ်ဘူးယုံကြည်ခြင်းကကျွန်တော်တို့တကယ်အမှန်အကန် work out လုပ်ရတာဘုံဆိုပြီးတော့3-4လနဲ့အကြီးစားဖြစ်သွားတာမျိုးမဟုတ်ဘူးယုံကြည်ခြင်းကဘလောက်သင်ဟာ practice လုပ်တယ်လဲသင်ယုံကြည်ခြင်းနဲ့လှမ်းပြီးတဲ့ level ကိုလေသင်ဘယ်တော့မှကြောက်မှာမဟုတ်ကျွန်တော်ယုံကြည်ခြင်းနဲ့လှမ်းဘူးတဲ့နေနမိတ်တွေကိုကျွန်တော်နောက်တစ်ကြိမ်လှမ်းဘူးကတခါမှထပ်စဉ်းစားစရာမလိုဘူး။ဒါဆိုကမကြောက်တဲ့နေပဲဖြစ်သွားတယ်။ဘုရားသခင်ရဲ့နိုင်ငံတော်မှာလည်းလေယုံကြည်ခြင်းနဲ့ဘုရားလှမ်းပြီးပေးခိုင်းတဲ့ကိစ္စတွေရှိတယ်။သင်အဲ့ဒါကိုမပေးမချင်းအဲ့ဒီနေပဲကသင်ဘဝအတွက်တောင်ကြီးလိုဖြစ်နေတယ်ကျွန်တော်ဘာမှအလှူငွေတွေများစွာပေးဘူးလေ။အဲ့ပေးတဲ့အခါမှာဘာကြောင့်လဲအများကြီးပေးလိုက်လဲဆိုတော့နောက်တစ်ခါအဲ့ဒီနံပါတ်ကိုမကြောက်ချင်ဘူး။ဟာလေလုယာ။ပြီးခဲ့တဲ့တလထဲမှာပဲကိုတိုင်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတာကိုအလှူငွေထဲတော့3,500ရှိတယ်တလထဲနဲ့ရှေ့ကလမပါဘူး။ February တွေ January တွေမပါဘူး။မရှိတလာဘာဖြစ်လို့အလိုလုပ်လဲဘာဖြစ်လို့အလိုလုပ်လဲ3,000ကျီအလှူငွေထည့်ပလိုက်တယ်ဘာလို့ပေးလဲနောက်တစ်ခါအဲ့နံပါတ်ကိုမကြောက်ချင်ဘူးအဲ့ဒါကိုစားလိုက်လို့ရတယ်ပစ္စည်းဝယ်လိုက်လို့ရတယ်ဒါပေမဲ့အဲ့နံပါတ်ကနောက်တစ်ခါလမ်းတော့ဆိုပြန်ကြောက်ရပြန်ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ကျွန်တော်ဘုရားမှာဖျားသခင်လမ်းကွာငါသာတသိန်းกว่าဆိုတော့
အဲ့နေပယ်ကိုခြေလန်းလန်းတိုင်းတက်တိုင်းတက်တိုင်းမှာအဲ့နေပယ်တွေကကျွန်တော်တို့ကြောက်စရာမလိုတဲ့နေပယ်ဖြစ်လာတယ်။ဒါကြောင့်ကာလက်ကသူ့အသက်အရွယ်ရဒီတောင်ကိုမနိုင်တော့တိမ့်ဖို့အတွက်ဒါပေမဲ့သူ့ရဲ့အထက်ကယုံကြည်ခြင်းကပိုတောင်းနိုင်နေတယ်။ဒါမျိုးကိစ္စတွေအများကြီးတိမ့်တာ။ဟာလေလုယာ။အာမင်။အော်ယုံကြည်ခြင်းနဲ့တည်းလှမ်းလာလေလေတလန်းပြီးတလန်းပိုလန်းလာလေလေညီကိုမောင်တော်တင်ပိုလုံးနိုင်လေပဲတင်ပိုလုံးနိုင်လေပဲအဲ့တင်ဘဝမှာလေဖရာသခင်လှမ်းဆိုတဲ့အခါမှာမလန်းဘူးတဲ့ပမာဏတွေကိုအဆင့်ချင်းစီမာဆယ်ကိုဟုတ်တိုးအောင်လုပ်တယ်လို့ပဲလေ့ကျင့်ပြီးတော့စလှမ်းကျွန်တော်ပြောမှာစေသိန်းအလူငွေစားတဲ့မလေးရှားမှာလွန်ခဲ့တဲ့10နှစ်ကျော်တုန်းကအလုပ်လုပ်တုန်းကတလားစားအလူငွေအရင်စားတဲ့ဘူးလေ့ကျင့်အဲ့ဆိုအဲ့တလားသာပြန်အလုပ်လုပ်လို့ရတလားပဲပြန်လုပ်ရမှာပြန်ရမှာယုံကြည်ခြင်းလေ့ကျင့်ဖို့ကမလွယ်ဘူးအခွင့်ရေးရဟာလေလုယာတချို့ကအဲ့လိုတွေးကုန်ပြောငါတလားလုံးလုပ်တာတော်တော်လုံးလုပ်ရတော့အဲ့တလားလုံးလုပ်တဲ့ပုံစံမျိုးကအကျွန်တော်ဘာလို့လဲဆိုတော့အဲ့ဒီပတ်စံကိုငါလေ့ကျင့်မယ်ဒီပတ်စံကိုငါစားလိုက်လို့ရတယ်စားလိုက်လဲနောက်တစ်ခါပြန်လုပ်ပြီးပြန်စားရမှာငါဒီတစ်ခါတော့ဒီပတ်စံကိုကယုံကြည်ခြင်းအတွက်ငါလေ့ကျင့်မယ်ဘာမှမလုပ်ဘူးကျွန်တော်ဒီတိုင်းပဲလူငွေထည့်လိုက်တာမနောက်ဆိုရင် ringgit 1000ကျော်အလူငွေထည့်ဘူးတဲ့အတွက်တရာတွေ200တွေဆိုစိတ်ကူးထဲမှာအကျွေလိုခံစားတကယ်တော့အကျွေမဟုတ်ဘူး။ကိုကအကြီးသွားလိုက်တော့အဲ့ဒါအကျွေဖြစ်သွားတယ်။ဟာလေလုယ။စေသိန်းအလူငွေထဲတဲ့အချိန်မှာ ringgit 1000တွေက2000ကအကျွေဖြစ်လာ။သိန်း20အလူငွေထဲတဲ့အချိန်မှာ ringgit 2000 3000ကအကျွေပြန်ဖြစ်လာ။သိန်း100လည်းအလူငွေထဲရော ringgit 1000ကအကျွေလိုခံလာฮาเลลูยาဟာအရင်တော့မဟုတ်ဘူးအရင်တော့အရင်မြင့်မားသလိုခံစားအယုံကြည်ခြင်းပြောင်းလာယုံကြည်ခြင်းကတင်ရမာဆယ်ကိုတင်ရ increase လုပ်တယ်လို့ပဲတင်ရဲ့ number တွေကိုလည်းတင်ရ increase လုပ်အောင်ငါဒီ level တွေကိုငါလှမ်းမယ်တခါမှမလှမ်းပဲねဘုရားသခင်များကောင်းကြီးပေးလာမှာစိတ်ကူးထိုင်ရင်လာအဲ့ဒါအတတ်တအချိန်ထိုင်ဖြုံးတာနဲ့တူတယ်ညီကိုမောင်တို့မတို့။အဲနေပြောတဲ့တိုင်းကိုရာချီတဲ့လှမ်းလာတယ်။တိုင်းကိုထောင်ချီလှမ်းလာတယ်။တောင်းချီလှမ်းလာတယ်။နောက်ဆိုရင်တင်လှမ်းတဲ့ဟာတွေကိုလူတွေကကြည်ပြီးတော့ဟာလေလုယာ။သင်ရှင်းပြဖို့ခက်လာလိမ့်မယ်။ဖျားရှင်တဲ့ကိုအဲ့ဒီယုံကြည်ခြင်းနေဒီနှစ်ထဲမှာပေးပါစေ။ဒီနှစ်ထဲမှာဖျားခင်ယုံကြည်ခြင်းပေးပါစေ။အာမင်။အာမင်။ဘဝမှာပတ်စံအလုပ်လုပ်ပြီးပြန်ရှာလို့ရတယ်။ဒါပေမဲ့ဖျားခင်ပေးတဲ့အဲ့ပတ်စံကိုဘယ်လို management လုပ်လဲ။တေချာ manage လုပ်ပါ။ယုံကြည်ခြင်းနဲ့ခြေလှမ်းနေလမ်းပါ။ hallelujah ။ဖျားခင်တဲ့ကိုအချို့တော့အလုပ်တွေယုံကြည်ခြင်းနဲ့လှမ်းပြီးလုပ်စေချင်တယ်အလုပ်တွေအချို့ business တွေကိုဖျားယုံကြည်ခြင်းနဲ့လှမ်းပြီးစစေချင်တယ်ဒါဘာလို့လာပြီလဲယုံကြည်ခြင်းလို့လာပြီအဲ့ဒီယုံကြည်ခြင်းကိုအသက်သွင်းတာဘာနဲ့သွင်းလဲ action နဲ့သွင်းမယ်ဟောဆို faith က action ဖြစ်တယ်တဲ့ action နဲ့လမ်းတယ်သူကယုံကြည်ခြင်းနဲ့လမ်းမယ်ဆိုတဲ့အခါမှာဘာလို့လာပြီလဲယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းဒီလည်းဘုရားသခင်ရဲ့စကားအဖြစ်ဖြစ်တယ်ယောမ30ဆက်ခွန်ပါဒါဆိုရင်ဘုရားသခင်ရဲ့စကားပေါ့အခြေခံအဲ့တော့ဘုရားစကားနီးရမှာဖြစ်တယ်ဒါကြောင့်ဘုရားပြောတယ်ငွေအရင်ကနီးကို၎င်းငွေအရင်ကနီးကို၎င်းအဲ့တော့ဘုရားရဲ့စကားဘုရားရဲ့နီးလန်းဖြစ်တယ်ဘုရားစကားပြောရင်နီးလန်းနဲ့မကိုက်လို့မရအောင်အချို့ကဝိညာဉ်တော်ပေါ်ပြတယ်ဒီပါဘုရားပေါ်ပြတယ်ပဲတလွေးဖြစ်ဝိညာဉ်တော်ကဒီစာအုပ်နဲ့မကိုက်ဘူးဆိုရင်ဒီဝိညာဉ်ကနည်းတော့ပြန်စစ်ရမယ်ကောင်းကင်ကလာလားအနောက်ဆုံးတော့တွင်းရလာလားပြန်စစ်ရအာမင်
အဲ့ကျော်ဝိညာဉ်တော်တော့ဝိညာဉ်တော်ပဲဝိညာဉ်တော်ဝိညာဉ်ပဲမမြင်ရဘူးသူတို့ထဲမှာဗာရှိမှာအာမင်ဒါပေမဲ့သူတို့နှုတ်ကပြောလာတဲ့စကားနဲ့အတန်နားထောင်လာတဲ့ပေကြာစံစာနဲ့မကိုက်သူတို့ဝိညာဉ်ကစံစာတွေကလာတာမဟုတ်တော့ဘုရားသခင်ထံကမဟုတ်ကျဘုရားရဲ့ principle ကနေလာမယ်ဘုရားအသင်းကိုသင်ပေးမယ်ငါသားတောင်လှမ်းငါသမီးတောင်လှမ်းပြီးတဲ့ခါနံပါတ်4ငွေကြေးဆိုင်ရာမှာတင်မဖြစ်မနေကြွယ်ဝဖို့အတွက်လှမ်းမှာတတိယစတုတ္ထတစ်ခုကတော့မျိုးစီကျဲခြင်းနဲ့ရိတ်သိမ်းခြင်းနိယာမှာမျိုးစီကျဲခြင်းနဲ့ရိတ်သိမ်းခြင်းနိယာမှာကဘာဦးချက်10အငွေ22နှစ်မှာကဘာဦးချက်အခန်းကြီး10အခန်းငယ်22နှစ်မှာမြေကြီးမကုန်မီတိုင်အောင်အားလုံးပြောမြေကြီးမကုန်မီတိုင်အောင်မျိုးစီကျဲရတော့ကာလအပြီးနဲ့ရိတ်သိမ်းရတော့ကာလရပြီဘာမကုန်မီတိုင်အောင်လဲမြေကြီးမကုန်မီတိုင်သင်ကောင်းကင်ရောက်သွားရင်တော့ဒီ principle မလိုဒီ principle ကဒီမြေကြီးမှာနေတဲ့၍လိုလိုတယ်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ဖို့လည်းလိုတယ်လောကမှာလည်းလိုတယ်အသင်းတော်မှာလည်းလိုတယ်အသင်းတော်မှာလည်းတင်တယ်လောကမှာလည်းတင်တယ်ဒီ principle ကတိုးပွားခြင်းရဲ့နိယာမပဲဒါအောင်မလုပ်ရင်တင်ပွားမှာ increase ကိုမမြင်ရနိုင်ကျောင်းကဘာဦးကျန်1အခန်းငယ်26 29 28မှာဘုရားသခင်အချင်းတို့များပြားစွာမွေးဖွားကြလို့ be fruitful and be multiply အဲ့ be fruitful be multiplying ကကောင်းငယ်ရဲ့ဖူးဆိုမဟုတ်ပေးရမှာမဟုတ်ဘူးအာဒံရဲ့မျိုးစေ့ကအေဝအထဲကိုရောက်မှပဲ multiply ဖြစ်မှာအကျအာဒံကမျိုးစေ့အေဝကလေကွက်ဖြစ်တယ်လေကွက်တဲမှာမျိုးစေ့ကျဲလိုက်မှပဲအတီးတီးလာမယ်မွေးလာမယ်တိုးလာမယ်ပွားလာမယ်ကျောင်းတိုးပွားခြင်းကကောင်းငယ်လေးဆူတောင်းပြီးရတာမဟုတ်ဘူးတိုးပွားခြင်းကရိုးရိုးလေး principle ကကဘာဦးချက်ရှင်22ပဲမြေကြီးမကုန်မီတိုင်အောင်စိုက်ပျိုးရတဲ့ကာလနဲ့အသီးအနှံရိတ်သိမ်းရတဲ့ကာလအဲဆိုအသီးအနှံရိတ်သိမ်းတဲ့ကာလတည်းတင်သွားဖို့တည်းကစိုက်ပျိုးခြင်းနေရာမှာကိုတင်နားအောင်နားလေရတယ်အချို့ကရိတ်ခြင်းနဲ့အနာလည်းပြန်ဆူတောင်းတာပဲကျုပ်တမချန်းစာမှာနှစ်ကောအခန်းကြီးကိုအငယ်6မှာနှစ်ကောကို6မှာအနေငယ်သောမျိုးစေ့ကိုကျဲသောသူသည်စဘာအနေငယ်သာရိတ်ရည်အများစွာကျဲတော်သူသည်စဘာများစွာရိတ်ရဤ။ဒါနဲ့များစွာရိတ်ခြင်းတော့ဘာပြန်လုပ်လဲ။ဆူတောင်းတော့တာပဲ။အဲ့ဒါလည်းပြန်လွဲပြန်။များစွာရိတ်ခြင်းလွယ်လွယ်လေးတင့်ရဲ့မျိုးစေ့ကျဲတဲ့ပမာဏကိုပြောင်း။ဘလောက်အစာရှောင်ရှောင်မျိုးစေ့ကျဲခြင်းမှာဒီတဲ့အရှိန်တင်ပြီးမလုပ်ဘူးဆိုရင်များစွာမရေးရအကျောင်း great harvest day တကယ် big harvest day ကပုံမှန်မျိုးစေ့ရနေမလားသူကတင်းတော်မှာပုံမှန်တဲ့အလူငွေထက် ringgit 30ထက်အဲ့ဒီကနေတင်း50ပြောင်းမှတင်း harvest ကလည်းပြောင်းလာပုံမှန်30ကိုတလုံးတစ်စားရှိရှိထည့်ပြီးတော့ harvest ကိုပြောင်းဖို့မစင်စားဘူးဘယ်တော့မှပြောင်းတချို့ကလည်း30တောင်များတော့တကြက်လို့ပြောရဒီကောင်မောင်တို့မတို့တင်တကယ် harvest လို့ကျင်အဲ့တကြက်တန်ထဲ့တာကိုတင်နောင်တရဖို့လို့အာမင်တပြားမှမရှိတဲ့မုတ်ဆိုးမရဲ့ဒင်းကားနှစ်ပြားတစ်သလုံးမဲမမြင်လဲသူအပတိုင်းလာထဲ့တာမဟုတ်နှစ်ပြားယေရှုကငါအပတိုင်းတွေ့တယ်နှစ်ပြားပဲဆိုမျိုးမရှိသူကရှိသည်မအကုန်ထဲ့တာ hallelujah နောက်တစ်ပတ်တစ်ထောင်ရှိရင်တစ်ထောင်ထဲ့တဲ့အဲ့နှစ်ပြားကိုခွာရည်ပုံမှန်ထဲ့တာတင်မဲရှိတယ်။ဒါကြောင့်တဲ့နှစ်ပြားတစ်ချက်တစ်ချက်ဆိုတာလေဘုရားသခင်အရှိမလုံးဝမရှိတဲ့သူထဲ့တာပြဿနာမရှိဘူး။တချို့ကလည်းမဟုတ်ဆရာကြီးအများကြီးထဲ့ကျင်တာဒါပေမဲ့လက်ကအရှိန်နှုံသွားတယ်သုံးတာဖဲ့တာလဆတဲ့ကဖဲ့တာမပါဝအောင်ဒါအလူငွေထဲ့မဲ့ယူသုံးပြီဆိုတော့ကိုကကပြောလိုက်တော့ငါမှာ harvest ရှိမှာမဟုတ်ဘူး။ဒါက harvest အတွက်ငါမျိုးစေ့ကျဲဖို့ငါအလူငွေထဲ့ဖို့တီးတတ်ပဲ။အာမင်။အဲ့လူငွေထဲ့ခြင်းကတီးတတ်ဖေရမယ်။လာသာလေးထုတ်တဲ့အချိန်မှာတော့
shin nene kaung le tapi bi ne la la kong gan ni mho lo ne twa de mi mo phi ya la asa de ga la kong ne a thi phaya thakin wo pe me a lu mu yu pyan ti tan chu phe tha tin da wo ma pyin de de jwe wa chin nok ko bat do ha tin twa phit ma mho hu da wo pyu pyan ma amen ba ne yaw lat twi lo mo hallelujah hallelujah chu tin phe ba a lo myo si che chin ga tin yai ya le da mae tu a myo si ma ti yan ni shi ကျွန်တော်မျိုးစေ့တွေကို DNA ချိန်တယ်ကျွန်တော်မျိုးစေ့တွေကိုအရင်တော့ကျွန်တော်ကဓာတ်ငါကွန်ပျူတာဝယ်ဖို့ဓာတ်ငါကင်မရာဝယ်ဖို့ကျွန်တော်တရားစပြီးတော့ဟောတဲ့အချိန်မှာ ringgit 30ပဲအလူငွေထည့်ပြီးတော့ကင်မရာတစ်လုံးဝယ်ဖို့ပြောဆုမတောင်ကျွန်တော်ကစတူဒီယိုလိုချင်တာကျွန်တော်ကတရားဟောဖို့အတွက်သိချလိုချင်တာကျွန်တော်ဘာလုပ်လဲဆိုတော့အရင်ဆုံးအသင်းတော်ကင်မရာ320ကျွန်တော်ဝယ်ပြီးတယ်ဖျားတကယ်အဲ့ခါမှာကျွန်တော်တရားဟောမဲ့ကွန်ပျူတာတွေကင်မရာတွေတီဗီတွေအိုးအစုံမဲ့ရှိသမျှဟာအစုံမဲ့ပစ္စည်းတွေအစုံမဲ့ဖျားအကုန်လုံးကျွန်တော်ပြန်ပြင်ဆင်ပေးတယ်ဟာလေလုယာဟာလေလုယာလူအတ္တမြကုန်ကြစေအားလုံးဖျားတကယ်ကျွန်တော်ထောက်ပံ့တယ်ဘယ်သူမှလာလှူဖို့အတွက်စူတောင်းခံချက်တင်စရာမလိုကုံလုံးပွားကိုဝင်တယ်ဟာလေလုယာဘယ်ကနေလာမျိုးစေ့ရနေလာတယ်ဆိုတင်ဘယ် harvest ကိုတင်လို့ကျတယ်ပတ်စံတသိန်းအလူငွေထည့်ပြီးတော့မျိုးစေ့ကျဲပြီးတင်းတသောင်းနဲ့အိမ်တော့ harvest ကလာမှာမဟုတ်တင်းဟာပတ်စံတသိန်းမျိုးစေ့ကျဲရင်တင်းကိုဘုရားသခင်ဟာစေသိန်းကျဲနိုင်ဖို့အတွက် harvest ကိုဖျားပေးလိုက်အဲစေသိန်းကျဲတဲ့ကာလမှာလည်းသင်ဘလို့ကျဲတဲ့အရင်အရေးကြီးတယ်။ဒါကတကယ်လို့ဖျားကိုစေသိန်းကျဲနိုင်တဲ့အရွယ်ရောက်လာ။ဖျားအသင်းကိုသိန်း50ကျဲနိုင်တဲ့အရွယ်ဖျားပို့ဆောင်လိုက်မယ်။သင်သိန်း50ကျဲနိုင်တဲ့အရွယ်ရောက်လာရင်ဖျားကသိန်း100 200ကျဲနိုင်တဲ့အရွယ်ရောက်လာစေလိမ့်မယ်။ဟိုသိန်း1000နဲ့2000နဲ့ harvest ကလာမှာမဟုတ်ဘူး။ယေရှုနာမနဲ့တိမ့်ပါရဲ့။အိုးယေရှုနာမနဲ့တိမ့်ပါပါ။ကောင်းကင်တမန်တွေကကြည့်ပြီးငိုပါအဲ့ဒါမျိုးတွေ့။အဲ့ဆိုလွဲနေလို့။အဲ့ဒီ harvest တွေကဘယ်တော့မှမလာ။ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကိုလိုချင်တဲ့ harvest ပမာဏ life ကအမြဲတမ်း strategy ဖြစ်ရမယ်။ strategy ဆိုတာဘာလဲ view ဟာကြရမယ်။ငါလိုချင်တဲ့ harvest ကဒီ site ဖြစ်။ငါလိုချင်တဲ့ရိတ်သိမ်းခြင်းကဒီအရွယ်အစားဒါဆိုငါ့ရဲ့ harvest ကလည်းချိန်ရမယ် then DNA ထည့်ရမယ်ကျွန်တော်ကကားလိုချင်တဲ့အခါကျွန်တော်ဘာလုပ်လဲဆိုတော့ပထမဦးဆုံးအချိန်ကျွန်တော်ဝိညာဉ်ခေါင်းဆောင်ကားဝယ်တဲ့အချိန်ကျွန်တော်ကသိန်း50သိန်း40အလူငွေတော့ကျွန်တော်အရင်စထည့်တယ်အရင်ဆုံးကျွန်တော်စပြီးတော့မျိုးစစ်ချင်အဲ့လိုပြောလို့အများကြီးရှိတာမဟုတ်ဘူးလက်ထဲမှာအဲ့ဒါရှိတာအကုန်ပြည့်ဒါမဲ့လေကိုဝယ်မယ်ဆိုရင်ပတ်စံဆိုရင်300တရာတန်ပဲဝယ်လို့ရမလို့ကျင်တာ300တရာတော့မဟုတ်လို့ကျင်တာ roll rice လောက်လို့ကျင်တာအကျွန်တော်ဘာလို့ရလဲဆိုတော့ဖျားသခင်ကျွန်တော်ကိုပေးလာကိုကျွန်တော်ကမျိုးစေ့ကိုစပြီးတော့ဒါငါမျိုးစေ့လုပ်မယ်အဲ့ဒါမှဖျားသခင်ကကျွန်တော်ထပ်ပြီးတယ်ဒါပေမဲ့ကျွန်တော်ကားမဝယ်ထပ်ပြီးအမှုတော်ဆောင်ကားဝယ်ဖို့အတွက်ကျွန်တော်ကမျိုးစေ့ထပ်ပါဝင်တယ်ပါဝင်နဲ့ဖျားသခင်ကကိုယ်တိုင်ဝယ်နိုင်တဲ့အခွင့်ကိုပြပို့ဆောင်လာဒါပေမဲ့ကျွန်တော်ခုနပြောသလို Rolls Royce လား Lamborghini လားဒါကိုဝယ်ဖို့ကဘာလို့လာပြီလဲထပ်ပြီးမျိုးစေ့လို့လာသိန်း50ကျဲပြီး roll rice ကြီးတော့သိန်းပိုက်လို့မရအောင်အယုတ်တော့ရလိမ့်မယ်ဒါဘာလို့ရမလဲဆိုတော့ကျွန်တော်တို့ရဲ့မျိုးစေ့ကျဲခြင်းကိုကျွန်တော်တို့ကငါဒီ harvest ကိုလိုချင်တယ်ဒါ
ကြောင့်ငါဒီလောက်တော့ငါရဲ့ယုံကြည်ခြင်းကလှမ်းပြီးတော့ငါဒီပမာဏတွေတော့ငါထားခဲ့ရေးတဲ့တတိတော့ရှိရတယ်။ဒီပမာဏတစ်ခုအတင်ထားခဲ့ရေးတယ်ဆိုတာနောက်ပမာဏတစ်ခုအတွက်အစင်သစ်ဖြစ်ပြီလို့ပြလိုက်တယ်။ဒါဒီပမာဏတစ်ခုမထားခဲ့ရေးသေးဆိုတော့ငါဒီထဲမှာပျော်နေသေးတယ်ငါမစွန့်နိုင်သေးဘူးဆိုတဲ့ဟာပဲ။ကြောင့်ဘုရားသခင်ကပြောတယ်ယခုအသက်ကိုတဲ့ကယ်ဆယ်ခြင်းကအလိုရှိတဲ့သူပါတဲ့။ဘုရားသခင်ကထာဝရအသက်ကိုမရနိုင်ဘူး။ဒါဆို eternity ဆိုတဲ့ထာဝရကာလထဲမှာအသက်ရှင်တဲ့အသက်ကအခုအသက်ကိုမကယ်ဖို့အလိုရှိရမယ်။ဒါကြောင့်မလို့အကျင့်သူကမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏တဲ့။ထိုသူဒီအသက်ကိုရှုံးနေတယ်။ထိုသူကငါကြောင့်အသက်ကိုရှုံးနေထိုသူကအသက်ကိုတွေးလိုက်။ယေရှုတင်ပေးတာပါလေ။မင်းကဒီ life ကိုမင်းကထားခဲ့ရတယ်။မင်းကတင်း50ကိုထားခဲ့ရတယ်။ဒါကြောင့်မင်းက900နဲ့ထိုက်မြန်50တဲမှာပျော်နေစက်နေပေါ့ကျွပျော်နေသေးတာကိုဖះမြဲကျွန်တော်တို့ပျော်တဲ့နေရာမှာထားခြင်းနဲ့ဖះရှင်ဖြစ်တယ်အာမင်အကျွန်တော်တို့ရဲ့ဘဝမှာမျိုးစေ့ကျဲခြင်းနဲ့ရိတ်သိမ်းခြင်းဆိုတာပုံမှန်အပတ်စဉ်ဒေါ်လာ30နဲ့ထဲထဲတဲ့ပုံစံမျိုးနဲ့မကြောက်ကျွန်တော်တို့ဘလို size ကျွန်တော်တို့ရဲ့ harvest ကဘလို size လဲဆရာကြီးyou bad angel ကဘယ်လိုပြောလဲဆိုတော့မင်းကဒေါ်လာတသန်းတန်အင်လိုချင်တယ်မင်းလက်ထဲမှာ5သိန်းပဲရှိတယ်ဆိုရင်တဲ့မင်းမျိုးစေ့ဘယ်လောက်ကျဲဖို့လိုမလဲတဲ့ဒေါ်လာတသန်းတန်သိန်းအင်လိုချင်တယ်လက်ထဲမှာဒေါ်လာ5သိန်းပဲရှိတယ်အတော့ဘာပြောလဲဆိုတော့ဒေါ်လာ5သိန်းစလုံးကျဲဖို့လိုတယ်ဟာကျိုးကဒေါ်လာ1,000လောက်ကျဲပြီးတော့ဒေါ်လာမီလီယံနဲ့ချီတဲ့အိမ်ကိုယေရှုနာမနဲ့သိမ့်ပိုက်နေအများကြီးပဲ။ဘာဖြစ်လို့လဲတဲ့။မင်းကတသန်းတန်ကိုမင်းမနိုင်ဘူးတဲ့။မင်းအဲ့တသန်းကိုမင်းဝယ်ဖို့နောက်ထပ်ဒေါ်လာ5သိန်းတောင်မင်းလိုတယ်။ဒေါ်လာ5,000လောက်လိုတာမဟုတ်ဘူးနော်။5,000လောက်ပဲလိုတယ်ဆိုရင်တော့ဒေါ်လာ1,000-2,000ကျဲယူနေတဲ့အဲ့5,000ရပါမယ်။အမေဒေါ်လာ5သိန်းလောက်လိုတယ်ဒေါ်လာ5သန်းလောက်လိုတယ်ဆိုရင်တော့တင်မျိုးစေ့ရတင်ပြောင်းဖို့လိုပြီအာမင်ကြောင့်မျိုးစေ့ကျဲခြင်းဆိုတာတင်ဟာပဋိညင်လည်းမဟုတ်သေးဘူးမျိုးစေ့ကျဲခြင်းကပဋိညင်မဟုတ်ဘူးတော့မျိုးစေ့ကျဲခြင်းကပဋိညင်မဟုတ်မျိုးစေ့ကျဲခြင်းရဲ့ conscious ကပါလေ harvest အတွက်မျိုးစေ့ကျဲခြင်းစီဘာအတွက်ပဲလဲ harvest အတွက်ဘာမှပဋိညင်လောက်တာလည်းမဟုတ်ဘူးမျိုးစေ့ကျဲခြင်းဆိုတာကအာသင်ဒီနေ့ဆယ်ဘုတ်တပုတ်ပေးခြင်းလည်းမဟုတ်ဘူးဆယ်ဘုတ်တပုတ်ဆိုတာပဋိညင်ဖြစ်တယ်မျိုးစေ့ကျဲခြင်းကပဋိညင်မဟုတ်ဘူးမျိုးစေ့ကျဲခြင်းကရိုးရိုးလေးပဲသင် harvest လို့ကြောက် hallelujah hallelujah ကျမ်းစာထဲမှာဆယ်ဘုတ်တပုတ် covenant ဖြစ်တယ်ဆယ်ဘုတ်တပုတ်ကပဋိညင်အဦးသီးရှိတယ်ပြီးတော့အလှဒါနဆိုတာရှိအလှဒါနပေးတဲ့ခါတဲ့ဘယ်ဘက်လက်ပေးတော့ညာဘက်လက်မသိစင်နဲ့အဲ့ဒါဆဲဖို့တဖို့ပြောတာမဟုတ်အဲ့ဒါမျိုးစေ့ကိုပြောတာမဟုတ်အဲ့ဒါကစင်းရဲသားတွေနဲ့ခက်ခဲတဲ့သူတွေလှူတာဒါပေမဲ့သင်တို့မျိုးစေ့ကျဲတာကြတော့မတူတော့ဘူးစင်းရဲသားကိုပေးတဲ့သူကတဲ့တုတ်တန်16ထဲမှာအငယ်7ခွန်ပါစင်းရဲသားကိုပေးတဲ့သူကထာဝရဘုရားကိုချီးငားတဲ့သူဖြစ်တယ်ဘုရားကိုချီးတာဆေဘုတ်ဘုပေးတာကဖျားဥစ္စာကိုပြန်ပေးတာအဦးဒီကတော့ဒါပူဇော်တတ်တာပဲဒါပေမဲ့မျိုးစေ့ကြတော့တင် harvest ကိုလိုချင်တာပြန်ရိတ်ချင်အမျိုးစေ့မဲ့မျိုးစေ့ကျဲတဲ့သူကြတော့လေအစ30 60 100ပွားများတတ်တယ်ဒါဆိုဆေဘုတ်ဘုမှာအစ30 60မရှိဘူးကျွတ်ဆေဘုတ်ဘုပေးပြီးအစ30 60မျောနေဆေဘုတ်ဘုရားဒါဖျားနဲ့ပဋိညင်လို့တာဖျားငွေကြီးဆိုင်ရကြိုက်စားတတ်တဲ့အကောင်သူရိုက်တတ်ဖို့ဖယ်ရှားဖို့ဒါမဲ့သင် multiply နေပါလေ harvest တွေပါမမျောနဲ့ဆေဘုတ်ဘုရား harvest မရှိ harvest ကမျိုးစေ့ရလာအာမင်အဲ့တော့ harvest ကမျိုးစေ့ကျဲတဲ့သူကတော့အစ30 60 100ပွားများတတ်၏အာမင် hallelujahhallelujah ကျွန်တော်က property တွေမြေတွေနဲ့ပတ်သက်တဲ့ harvest ကိုလို့ကျွန်တော်မြေကိုကျွန်တော်လှူလိုက်တယ်
အဘာလဲဆိုတော့ harvest လို့လိုချင်တာ harvest ကမြေလေ7သိန်းသိန်း20ထည့်ပြီးတော့ harvest ကမြေသွားတောင်းလို့မရမြန်မာနိုင်ငံမြေတွေကသိန်းတွေကထောင်ကနေတောင်းကနေအောက်ကဆင်းနေတာမဟုတ်အကိုရဲ့မျိုးစေ့ရတဲ့အဲ့ level ကိုသွားပါရဒေါ်လာ10လောက်ပြေးထည့်ပြီးတော့ harvest ကမြေသွားတောင်းလို့မရမြေမှုန့်တော့ရတယ်ရွှေမြေမုံခဲ့သူတော့ရမှာမဟုတ်အာမင်အတဲ့ harvest ကျွန်တော်ကရွှေတွေဆွဲကြိုးတွေလက်စွပ်တွေကျွန်တော်ဘုရားတခင်သူများလာလှူတဲ့အခါကျွန်တော်ပေးဘူးတယ်ကျွန်တော်လှူတဲ့အခါဘုရားသခင်ကျွန်တော်အဲ့ဒီ harvest ကိုပြန်ပေးတယ်ကျွန်တော်လည်းလူတွေက honor လုပ်တဲ့အနေနဲ့ပေးလာတယ်ဒါပါလဲဆိုတော့ကျွန်တော်တို့စိုက်တဲ့အတိုင်းကျွန်တော်တို့ရိတ်ရတယ်ကျွန်တော်တို့ဘာ DNA ကိုစိုက်တယ်ငါရွှေတွေနဲ့ပတ်သက်တဲ့ level ငါသိမ့်ပိုက်တယ်ရွှေတွေနဲ့ပတ်သက်ပြီးတော့ငါ့ကိုဘုရားသခင်ကပိုးပွားစေတယ်ဆိုတဲ့ပေးမျိုးစေ့ကိုတဲ့ DNA DNA ကိုဘာနဲ့ချိန်မလဲဆုံးဖြတ်ချက်နဲ့ချိန်တယ် DNA ကို decision နဲ့ချိန်ရတယ်ဒီနေ့ကစပြီးတဲ့တင်းရဲ့ပတ်စံကိုကြည့်မင်းကဒီနေ့ကစပြီးမင်းကပတ်စံမဟုတ်တော့မင်းကရွှေပြစ်သွားတယ်အာမင်ရွှေရလည်းရှိတယ်လေငါမူလားအကြက်လားပိတ်တာဒီပါလေတော့မသိမ့်ပိုင်နဲ့ဘောနော်မျိုးစေ့ကပိတ်တာလည်းပဲမရောက်သေးဘူးအဲ့ကျွန်တော်တို့ကဘာလဲဆိုတော့ DNA ရှိတယ်မင်းကဒီနေ့ကစပြီးတော့မင်းကပတ်စံမဟုတ်တော့မင်းကဒီနေ့ကစကားဖြစ်သွားပြီငါကားတော့ငါမျိုးစေ့မင်းကဒီနေ့ကစပြီးတော့မင်းကအိမ်ဖြစ်သွားပြီမင်းကဒီနေ့ကစပြီးညီဖြစ်သွားပြီအတင်းဟာ harvest ဆိုတာရိုးရိုးလေးပဲညီကြီးမကုန်မီတိုင်အောင်နဲ့ညီကြီးမကုန်မီတိုင်အောင်အလို့ဒီလောကကြီးမှာနေသေးသည်ဖြင့်စိုက်ပျိုးခြင်းနဲ့ရိတ်သိမ်းခြင်းဏ္ဍာမရှိနေတယ်ညီကောင်မောင်တို့ဒီတိုင်းပဲကျွန်တော်တို့ဆက်သွားဖို့မဟုတ်ဘူး။ဖရာရဲ့ဏ္ဍာမတွေအတိုင်းအသက်ရှင်ပါ။အသက်တာကောင်းကြီးအရန်ဖြစ်တယ်။အာမင်။ဖရာကချိန်မှာမဟုတ်ဘူး။ဖရာကပြင်မှာမဟုတ်ဘူး။ဟာလေလုယာ။ဟာလေလုယာ။ဒါဆိုရင်သင်ဟာသိအတောင်းနဲ့သိအိမ်ဝင်မယ်။တက်လက်ထဲမှာသိ2000ပဲရှိတယ်။သင်အိတ်8000ကိုသင်သိတယ်။သင်သွားမှာ9နှစ်တော့မဟုတ်20လောက်တင်တော့ပုံမှန်ဝင်ငွေကအဲ့ကိုလှမ်းလို့မရသူတင့်ရဲ့မျိုးစေ့ကဘလောက်ဖြစ်ပါလဲဒါတင်ဆုံးဖြတ်ကျွန်တော်ကတော့ကျွန်တော်လှမ်းကျင်တဲ့ဟာအတွက်ကျွန်တော်အဲ့မျိုးစေ့ကိုကျွန်တော်တို့သုံးတဲ့အခါမှာဘုရားသခင်ကအဲ့ဒီဟာကို harvest ပေးတယ်ဆရာyou but angel ကသူပိုင်တဲ့အိမ်တစ်လုံးရှိတယ်။ဘုရားသခင်ကပြောမင်းအိမ်ကိုအသင်းတော်စတူဒီယိုအတွက်သုံးရမယ်။ဘုရားကျောင်းစတူဒီယိုခန်းမအတွက်ပေးရမယ်။အဲ့ဒါသူဘာလုပ်လိုက်လဲဆိုတော့ငှားတာမဟုတ်ဘူးနော်ပေးလိုက်တာ။ Okay ရတယ်ပဲ။ပေးတယ်။ဘုရားကသူပေးလိုက်တယ်။ဘုရားသခင်သူ့ကို harvest ပေးတယ်။14 acre ရှိတယ်အင်္ဂလန်နိုင်ငံရဲ့14 acre လန်ဒန်မှာ14 acre ရှိတဲ့ခြံတစ်ခြံပြားပြန်ပေးလိုက်တယ် luxury house ကြီးဖြစ်တယ် hallelujah hallelujah အဲ့ဒါပါလေအဲ့ဒါမျိုးစေ့ဖြစ်တယ်ဘုရားသခင်ကသူ့မင်းကားတွေများစွာ harvest ပြန်ရမယ်သူဘာလို့လဲဆိုတော့ကားတွေမျိုးစေ့ကျဲကားအစီတရားမျိုးစေ့ကျေးပလိုက်တယ်ဟာလေလုယာအာမင်ဆရာကြီးကနက်ကော့ပလန်ကဖျားသခင်သူ့လေရင်နေပေးမယ်ပြောတော့နောက်ပိုင်းလေရင်နေများစွာသူရိတ်သိမ်းရတယ်အဲ့ဒါလည်းဒစီဝီဒစီကျဲတာနောက်ဆုံးဗနစီဖြစ်သွားဆိုတော့28စီရှိပြီလေရင်နေကျဲတာလေရင်ပြန်ပါဝင်တာဒါကျွန်တော်တို့ရဲ့တတမှာကျွန်တော်တို့ဘယ်လို harvest ကိုကျွန်တော်လိုချင်တယ်လဲ
အဲ့ဒီကနေကျွန်တော်တို့ရဲ့မျိုးစေ့ကကျွန်တော်တို့တွားအာမင်နံပါတ်5အဆင့်နံပါတ်5ကတော့ honoring honoring ဆိုတာပါလို့ဆိုဂုဏ်ပြုခြင်းဂုဏ်ပြုခြင်းဒီအရာကျတော့မျိုးစေ့မဟုတ်တော့အေဖတ်6အခန်းငယ်အခန်းကြီး6ငယ်1မှာမိဘကိုရိုသေစွာပြုလို့အတ္တရှိပြီးပြီတော့မှကောင်းစားမယ်ဒီပညာကဘုရားသခင်ရဲ့အစဦးပညာဖြစ်တယ်ပထမပညာဖြစ်တယ်ဘုရားသခင်ကဒီပညာကရိုသေခြင်းကဘုရားသခင်ရဲ့အဓိကပညာပဲပညာတော်7ပါးမှာပထမအပိုင်းကဘုရားကိုရိုသေခြင်းဒုတိယအပိုင်းကလူကိုရိုသေခြင်းရိုသေခြင်းယုတ်တည်ခြင်းကအဆန်ကြွေဝမှုနဲ့ပတ်သက်တယ်။ဂုဏ်ပြုလေးစားခြင်း honoring hallelujah အဲ့တော့ honoring ဒီ harvest ကိုလိုချင်လို့ကျဲတာဗုဒ္ဓ။ honoring ကဖရားရဲ့ principle ကိုရှောက်လန်းတာ။ယုတ်တည်ကျဲခြင်းကတော့ harvest လိုချင်လို့တင်ကျဲတာ။ငါဒီ harvest ငါရိတ်ကမဲ့ငါဒီဘယ်မီလီယံငါသိမ်းရမယ်ဒါသင် harvest အပေါ်မှာသင်ရသင်ရ conscience ဒီငါဒီ harvest အတွက်ငါကျဲမယ်ဒီ harvest အတွက်ငါကျဲမယ်ဒါပေမဲ့ honoring ကြတော့ harvest အတွက်မဟုတ်တော့ honoring ကြတော့ဖရာသခင်ကိုယ်တိုင်ကဂုံပြုရမယ်နော်လေးစားရမယ်နော်မုတ်ဆိုးမကအေလီယာအိမ်ကိုလာတဲ့အခါအေလီယာကိုအဲ့ဒါမျိုးစေ့ကျဲလိုက်တာမဟုတ်အေလီယာကို honor လုပ်လိုက်တာဒီလူက prophet ဖြစ်တယ်ဒီလူကဘုရားလူဖြစ်တယ်အဲ့တော့ငါကြွေးရမယ်မျိုးစစ်ကျေးတာမဟုတ်ဘူး honor လုပ်ကိုလုပ်ရမယ်ဆိုတဲ့အသိစိတ်ထဲနဲ့ပေးတာတကုတ်ကုတ်ကိုရိတ်သိမ်းဖို့အတွက် harvest ကိုညှော်လင့်ပြီးကျဲလိုက်တာမဟုတ်အဲ့တော့ကျွန်တော် harvest ကိုညှော်လင့်ပြီးကျဲတာရှိတယ် honor လုပ်ပြီးပေးတာရှိတယ်အာမင်ဘုဆိုးမကအေလီယာကို honor လုပ်တယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19မှာအေလီယာကအိမ်ကိုတကားလာခောက်တဲ့အချိန်မုတ်ဆိုးမကကျမမှာဒီမုတ်ကကျမနဲ့ကျမသာစားပြီးတိမ်မှာအေလီယာပြောတယ်အေးအဲ့ဒါငါ့အတွက်အရင်ချက်ခဲ့သူသိတယ်ဒါဖျားလူငါသူ့ကိုကျွေးရမယ်တခြားလူသားဆိုမောင်းထုတ်သူသိတယ်ဖျားလူဆိုတော့ဒါကျွေးခြင်းကိုခံထိုက်တဲ့သူဒီလူကစားတယ်ငါတို့တိမ်ရင်တိမ်ပါစေကွာဒီဖျားလူကတော့ငတ်လို့မဖြစ်ဘူးငါကျွေးမယ်ကွာဒါ honor ဖြစ်တယ် honor ဖြစ်တယ်အဲ့ဒီ honor အမျိုးသမီးလေးကဘာဖြစ်လဲ honor ရှိတဲ့အိမ်ကအမြဲတမ်း honor ရှိတဲ့အိမ်၃ရင်ရှိတယ်အားလုံးပြော honor လုပ်တဲ့အိမ်၃ရင်ရှိတယ်ရှုနေမျိုးသူ sorry အိမ်၄အိမ်ရှိတယ်ပြောအိမ်၄အိမ်ရှုနေမျိုးသူအမျိုးသမီးရဲ့အိမ်ဇရတမျိုးသူမုတ်ဆိုးမရဲ့အိမ်မာရီနဲ့မာတာရဲ့အိမ်ပြီးတော့ဒေါ်ကာရဲ့အော်နာလုတ်တဲ့အော်နာလုတ်တဲ့အိမ်ဓမ္မဟောင်းမှာနှစ်အိမ်ဓမ္မသစ်မှာနှစ်အိမ်အဲ့နှစ်အိမ်စလုံးကတည်တာကနေပြန်ရှင်တယ်ကလေးနှစ်ယောက်တည်တယ်အဲ့ကလေးပြန်ရှင်တယ်လာဇရုတည်တယ်ပြန်ရှင်တယ်တော့ကတည်တယ်ပြန်ရှင်တယ် honor လုပ်တဲ့အိမ်မှာဘုရားသခင်က greater anointing ကိုစီလွတ်တယ် greater anointing အဲ့တော့အေလီယာကိုကျွေးလိုက်တဲ့အမျိုးသမီးကဒါ honor လုပ်ပြီးကျွေးတာအဲ့ဒီအိမ်မှာဘာဖြစ်လဲအဲ့အိမ်မှာ3နှစ်နဲ့6လပတ်လုံးစားတော့မပြတ်တော့hallelujah ရှုနေမျိုးသူအမျိုးသမီးကသူ့ရဲ့အိမ်မှာအေလီယာကို honor လုပ်ပြီးကြွေးတာအေလီယာငတ်လို့ကြွေးတာမဟုတ်အေလီယာငတ်လို့ကြွေးတာမဟုတ်ဒါဘုရားသခင်ရဲ့လူကြည့်ဘုရားလူတော်မှတော့တကယ့်ဘုရားသုံးတဲ့ဆရာမန်တိသွားတဲ့အခါမှာအစားတော်ဝယ်မကြွေးတော့ကြွေးတဲ့အစင်ထက်နောက်တစ်စင်တက်သွားပြီသူ့အိမ်မှာအေလီယာနေဖို့အခန်းတစ်ခန်းလုပ်ပြီးတယ်အေလီယာနေဖို့အခန်းတစ်ခန်းဒါနောက်တစ်ဆင့်တက်သွားတယ်လို့ခေါ်တယ်အဲ့ခါမှာအဲ့အမျိုးသမီးရဲ့အိမ်ကကလေးတစ်ခါမှမရတဲ့အိမ်ကကလေးရတာ
အဲ့ဒီအိမ်ကတေရာအနေနဲ့ပြန်ရှင်လာအဲ့အိမ်ကစီးပွားကြတဲ့ခေတ်မှာစီးပွားကြီးပြန်တက်သွားတယ်အော်နာလုပ်တဲ့အိမ်တမချန်းစာထဲမှာကမ္ဘာဦးကျမ်းခန်းကြီး7မှာအာဗြဟံကိုပြောတယ်အာဗြဟံ ਨੇ မင်းကိုကောင်းချီးပေးတဲ့သူတွေငါကောင်းချီးပေးမယ်မင်းကိုအော်နာလုပ်တဲ့သူတွေငါကောင်းချီးပေးမယ်ယူစီကြည့်တာမဟုတ်ဘူးလား bless လို့ဒါဖျားလူဒီလူငါ bless လို့မှရမယ်ကြည့် honor မလုပ်တဲ့လောတာပါဖြစ်လေ honor မလုပ်တဲ့ဂုံပြုလေးစားခြင်းကိုရည်ရွယ်ချက်ရှိရှိလုပ်ရတာမလုပ်တဲ့လောတာဆုံးရှုံးတယ်အာဗြဟံကြောင့်ကောင်းကြီးရပြီအာဗြဟံကြောင့်ကျွယ်ဝလာပြီအာဗြဟံယေရှုကန်းတယ်ရှော့မင်းရှော့အာဗြဟံရှော့အောင်သူရှော့အောင်နောက်ဆုံးအာဗြဟံရှော့ပြီးရအာဗြဟံကနောက်ဆုံးပြီးရကဲမင်းအဲ့လောက်တောင်လိုချင်မင်းယူလိုက်အာဗြဟံနဲ့လောတာကကျွယ်ဝလာတဲ့အခါမှာသူတို့ရဲ့ကျွယ်ဝမှုတွေမြေကြီးမဆန့်တော့မဆန့်တော့လောတာရဲ့တပည့်တွေနဲ့အာဗြဟံတပည့်တွေအရင်ဖြစ်လောတာရဲ့အလုသမားတွေနဲ့အာဗြဟံအလုသမားတွေကမတည့်တော့နေရာလူကြတယ်လောတာတကယ်တော့ဒီသတင်းကြားတဲ့အခါအာဗြဟံတော့မထီနဲ့အာဗြဟံကြောင့်ငါတို့ကောင်းကြီးဖြစ်နေတာဝိမခံဦးနောက်ဆုံးပိုင်ဆိုင်မှုတွေခွဲပလိုက်တယ်အဲ့ဒီကစပြီးလောတာနေတဲ့နေရာကောင်းကြီးမရှိတော့တောထုံနဲ့ဂေါမောရာဘုရားသခင်ဖျက်ဆီးတဲ့နေရာဖြစ်လာတယ်အဲ့ဒါပါလေ honor မရှိတဲ့သူတွေရဲ့အတ္တတော့ honest ကဘသူတွေကိုကျွန်တော်တို့လောက်ရမလဲ honest ဆိုတာဘယ်မှာလောက်ရမှာလဲဘသူတွေကိုကျွန်တော်လောက်ရမှာကျမ်းစာတော့နံပါတ်1တင်ပေးတယ်အသွေးသားတော်ဆက်သူမိဘကို honor လုပ်ခြင်းအသွေးသားတော်ဆက်သူမိဘကိုရိုသေစွာပြုတော့မိဘကောင်းရင်ရိုသေစွာပြုတော့မကောင်းလို့ကတော့ကန့်ချလောက်လို့မပြောထားမိဘကိုရိုသေစွာပဲပါသူဘက်ကဘလို့ကောင်းလဲတွေမကောင်းလဲတွေပုံမှာယူသေးရတာပေါ့ကျမ်းစာကယူသေးပါလို့ပြောတာအာမင် honor ယူသေးဆိုတာပါလေကောင်းလေးညိမ့်ပြီးသွားတာမျိုးပြောတာပေါ့ honor ဆိုတာပါလေ honorary and gift ရှိရမယ် hallelujah ဂုံပြုခြင်းမှာအမြဲတမ်းလက်ဆောင်ရှိတယ်ဂုံပြုခြင်းမှာအမြဲတမ်းပေးကမ်းခြင်းရှိတယ်အေလီယာကိုမုတ်ဆိုးမကလေးစားပါတယ်ပြောပြီးတော့ဘာမှမကြွေးမောင်းထုတ်လိုက်တာအဲ့ဒါလေးစားခြင်းမဟုတ်သူတို့စားပြီးတော့နောက်ဆုံးစားမဲ့ညစာလေးကိုကြွေးလိုက်တာအဲ့ဒါလေးစားခြင်းအဲ့ဒါ honor ဖြစ်တယ်အဲ့ဒါယူသေးခြင်းဖြစ်တယ်နံပါတ်1ကတော့ဘသူတွေကိုကျွန်တော် honor လုပ်ရမယ်ဝိညာဉ်ကြီးရခေါင်းဆောင်ကို honor လုပ်ရမယ် prophet ဖျားလူဝိညာဉ်ခေါင်းဆောင်hallelujah ကိုကောင်းကြီးဖြစ်စေတဲ့ကိုအတ္တောင်ကောင်းကြီးဖြစ်စေတဲ့သူကို honor လုပ်ရမယ်ပြောငါ့ကိုကောင်းကြီးဖြစ်စေတဲ့သူက honor လုပ်ရမယ်အလောတာသူ့ကောင်းကြီးဖြစ်စေတဲ့သူ तू honor မလုပ်မိအရန်ရှုံးတယ်ကျွန်တော်အတ္တမှာ honor လုပ်ခြင်း honor ဆိုတာပါလေကွန်ပျူလေးစားယူသေးခြင်း bless လို့ရမယ်သူ့ကို bless လို့ရမယ်သူ့ကိုကောင်းကြီးပေးရမယ်ဘာမှမရှိရင်ဆူတောင်းခြင်းနဲ့ကောင်းကြီးပေးရှိရင်ရှိတာနဲ့ကောင်းကြီးပေး bless လို့ရမယ်ရှိတာတွေကိုဖွက်ထားပြီးဆူတောင်းခြင်းနဲ့ပဲကောင်းကြီးပေးဖို့လည်းမဟုတ် bless လို့ရမယ်သူပေတရုကပြောတာရိုးရိုးလေးပဲအချို့ကလေကိုတင်းဟုတ်စရာတွေကိုကောင်းကြီးမပေးကိုရဲ့ဝိညာဉ်ခေါင်းဆောင်တွေကိုရဲ့ဖျားလူတွေကိုကောင်းကြီးမပေးပြီးရင်တောင်းလိုက်ရင်မီလီယံနဲ့ချီတောင်းလိုက်ကျမီလီယံနဲ့ကြီး bless လုပ်ပါ trillion နဲ့ project တွေရှိတယ်ဘီလီယံနဲ့ project တွေရှိတယ်သူတော်မီလီယံမရှိတာတင့်ဘယ်လို trillion တွေ bless လုပ်ကျပေတရုပြောရိုးရိုးလေးပဲငါနိုင်ရွှေငွေမရှိတယ်ရှိတဲ့အရာငါပေးမယ်လောလောဆယ်တော့ရွှေနဲ့ငွေတော့မရှိသေးဘူး hallelujah သူတော်ရွှေငွေမရှိသေးဘူးဘယ်လိုလို့အဲ့တရောင်းစားကိုရွှေငွေပေးမှာကျရှိတဲ့အရာငါပေးမယ်ဆိုအရေးပဲကတင့်က bless လုပ်ရတယ် bless လုပ်ရတယ်မိုးဆိုးရှုနေအမျိုးသမီးကကလေးမရရှုနေမျိုးသူအမျိုးသမီးကကလေးမရကလေးဆိုတဲ့ product ကကဒင်ဘောကနေထွက်တာ prophet ကိုကဒင်မပြင်းမင်းချင်း
तू ले ऐसी प्रॉब्लम है या प्रॉफ़ा कोस कठिन है पियन भी यो ऐ अनवाइटिंग अच्छा चीन अलोलो ऐ प्रोटेक्ट वाला ओके हालेलुया तो दबावा मालूम चुना योजी चीजी ऑनर प्रॉफ़ा उधर ठमी मैच भी रहा कठिन में पियन भी प्रॉफ़ा तो अकें अब लोले कली सूरे प्रोडक्ट का अकेने याला लंबिया मलाओ रेस्टोरेंट मलाओ ठमी जाया मलाओ कली सूरे प्रोडक्ट का अकेने या ग्रीमवानी ला रे प्रोडक्ट चले अधिक प्रोडक्ट तो तू बालू लाये सो ना सो प्रॉफ़िटी अनुवादिने तू अधिक बेलो लाये स्पिरिचुअल राउंड में प्रॉफ़िट तो अकेने बनाये प्रॉफ़िट तो कठिन जिम भी लाये ऐ अकेने या बीते का आठवां लास्ट लोग टी एम योद्धा भी बैठे हो कली याव लास्ट हालेलुया तो भालो लाइट डाले तो प्यार तो किन्हें लू ऑनर लो लाइट जब ते हाँ ऑनर लो डर होता ही चीज़ क्यों भालो लू रियो ऑनर लो वाले सवाले तिया ऑनर लो चेंज वाले म्यूज़ी जेरा मो यूए जैसी चीज़ लो वाले ऑनर आमे रो को काउंटी पिसी रे रियो ऑनर लो वाले कोबोवा यू मैसी पुन भी रहते कोबोवा को जीलाऊं भी रहते को चीचुआ सी रहते को टोटे सी रहते को ढके ब्लेस्पियन ही रहते को अनलोवा है चलो बुआमा नया राई मान नया सो लूंगी पीवूडे प्याज़ आऊं मां पीवूडे अतेनो पीवूडे नया कहना पावन बूडे मैं चलो बुआमा अलूंगे चनो अधिका अम्याज़ों पावें बुराने ऑनर अलूंगों बो चनो विन्यं पाके चनो विन्यं पाकिंग ठा चनो अतेनो बुबिरो प्लस मलो अतेनो आवे चुएवा बिरो विन्यं पाकिंग आ मचुएवा इन बलोलो अते कोये अता डाउ सभी प्लस लो चनो भालो ले सो चनो मिनिस्ट्री ने विन्यं काउंसांग सो विन्यं काउंसांग अधिका प्लस लो Bima ministry bless lo. So, when you count on blessing she, two ministry of blessing she. Achua arao mami enda. Achua mami enda. Achua go ye count on, go ye to ten, go when you count on, bless me lo. Acha kana asong shi de, nghe zong do du miyo zi jie de, ateno miyo zi jie de, neya asong shi de. Dhamme. Achua, paya ta ki yen lu vi, chwe wa ma chao de. तके रहना प्याद के ये लुआ चुए वामा ऐडी ने न मैं ने पता रे पुन ब्याजा रिया तू ठान ला तू अब बस गार टोसी नहीं तो बस गार सीधे ब्रेकचू जा रे पुन ब्याजा रिबे होने तू अब यथा टोसी नहीं यथा टोसी रोंगा प्याद काउंजी पेरे पुन ब्याजा रिबे हो मारो कोले यथा वे टोसी या तू अब मासीरी सी ऐ ले वे तू आई लेयम या सीरे ठोपा वो ब्रेक जुरी होए तेरे ऐ बे दे दिया कुछ ला अजम पे दुआ यो यो ले लोलो से गाना शुरू मिशिंग वो भी सीरे यंग आप यो में शुरू वो सी नोट लाइन मो सी लाभ जो पे दुआ जुरी रहा है ते तब यो लोंग जुरी रहा तनाइंग लोंग जुरी रहा ठोपा वो नाउ तो सिंपल तो आई पे दुआ शुरू वो सी ला रे का लूडियो जुरी तो मेरे को दे याँ मिला लूजा रा लूडिया ऐ ले वे याँ ला पे दुआ बालो डाले सिंहे तारी उचुई बु कुराई नाव माँ बलो डो आउ का तू देख ना के मेन लोले मेन चुई ले मेन चुई मेन चुई आउ मत तो रोड वेने सिंहे तो तू त्याग मिया मशी कंचन दार आप लोले पेड़ू हो तमें ना तो वाट या हो जाए महोरो गाना शुरू में मिशी जी महोरो कुआ चुई ने बिलु बियो ऐसे चुनो रा भाले सो ऑन लुक चें अज्ञा हिची ऑनर लोटे रहते थे। कभी मच्छुए वाले जब पुकारे, डेडे जेरी अकाउंटोंगा, तरु बदुओ ऑनर लो अम्ले कांगांग के केम्बा रहते थे फिर। हालेलुया, केम्बा रहते थे। तरु ब्लू लुगो ब्लू ऑनर लो आदले ले केम्बा। चनोरु तटा माले विन्यी या माम यसी पुन बोलूँ। ऑनर लोटे चिंगा चनोरु ये स्प्रिच युद्ध भी यान एली शेगो नहीं रहे थमें चुई रहा है मैं जी पूछ
မင်းမထမင်းမမကြွေးနဲ့တော့လေဒီပုံကောထမင်းကြွေးခြင်းပဲခံထိုက်တဲ့ပုံကောမဟုတ်ဘူးကျော်ထမင်းကြွေးတဲ့အစင်ကနေမတတ်တဲ့သူအများကြီးရှိတယ်။တင်ဟာလူတစ်စုံတစ်ယောက်ဖျားလူတစ်စုံတစ်ယောက်ကိုတင်ဟာ honor လို့ဖို့ဒီလူက honor လို့ခြင်းကိုခံထိုက်တယ်လို့တင်သိရင်တင်သိရင်တင်ရဲ့ honor ကတင်ရဲ့သူ့ကို bless လို့ခြင်းတင်သူ့ဘလောက် honor ထားတယ်လဲဆိုတဲ့တန်ဖိုးဖြတ်တာ hallelujah မုတ်ဆိုးမမအများကြီးမရှိဘူး तू နဲ့ तू သားနဲ့စားမဲ့အစားတော့ပဲကြတယ်အဲ့ရှိသမျှတော့အကုန်ကြေးအသူ့ရဲ့ honor ဖြစ်တယ် hallelujah ရှုနေမျိုး तू နဲ့မုတ်ဆိုးမတော့နိုင်လို့မရမုတ်ဆိုးမကြတော့တကယ်ဆင်းရဲတာမရှိတော့ရှုနေမျိုး तू ကြတော့မြို့မှာအတေရှိတဲ့မိသားစုအတေရှိတဲ့လင်မယားတွေပြောမယ်ဆိုတထေးတွေမုံဆိုးမလို့သွားပြီးတော့လက်တဆုပ်စာတော့သွားကျွေးလို့မရဘူးအဲ့လောက်သွားကျွေးရင်တော့မုံဆိုးမနဲ့ပမာဏတူပေမဲ့အော်နာမတူဘူးနားလည်မလားမသိဘူးအားလုံးဟာလေလုယာကြောင့်အော်နာကကျွန်တော်တို့ဘဝကိုပြောင်းပြန်လှန်ပေးတယ်ဒါငွေကြီးဆိုင်ရာမှာကျွေဝခြင်းမှာ breakthrough ကအော်နာနဲ့ပတ်သက်တယ်အဲ့တော့ပညာတိကျမ်းလေးကိုကြည့်လိုက် honor ပဲ။ဘုရားကိုယ်တိုင်လည်းလူကို honor လုပ်တယ်။အခွင့်50ခံထိုက်တဲ့သူ50ပေးတယ်20မပေးဘူး။ဟောဆိုမင်းကအရေးချင်းရှိတယ်။မင်းရဲ့အရေးချင်းက50ကိုမင်း invest လုပ်နိုင်တယ်။အဲ့တော့မင်းက50ပေးဘူး။မင်းအရေးချင်းကအခွင့်20ကို invest လုပ်နိုင်တယ်။မင်းက20ပေးတယ်။မင်းအရေးချင်းကအခွင့်30ကို invest လုပ်နိုင်တယ်။မင်းကအခွင့်30ပေး။ဘုရားတော်မှာ blessing ပေးရင် honor လုပ်ပြီးပေးတယ်။အားလုံး20မပေးဘူးအားလုံး50မပေးဘူးဒန်းလူမပေးဘူးဘာလို့ honor ဘာလို့ဒန်းလူမပေးလဲ honor ကြောင့်ကျွန်တော်ဘုရားမှာလဲလေဖရာတခင်ရဲ့လူတွေအမှုတော်ဆောင်တွေမျိုးစီကျဲတယ်ဒါပေမဲ့ honor ပေါ်ကြည့်ပြီးတော့သူ့ရဲ့ရိုသေခံထိုက်တဲ့အပေါ်မူတည်ပြီးမတူတပေးတာ hallelujah ကျွန်တော်တခြားအမှုတော်ဆောင်ပေးတာနဲ့ကျွန်တော်ဝိညာဉ်ကောင်းဆောင်ပေးတာတူမှာမဟုတ်အဘိဓမ္မကျွန်တော်ဘုရားကိုကောင်းကြီးဖြစ်စေတဲ့ဘုရားဒီနေရာကို online လောက်တာ ਨੇ တခြားလူကို10သိန်းပေးရင်ဒီဘက်ကတော့ထောင်ပေးမှာ hallelujah တခြားလူကို4-5-600ထောင်ပေးလာပြီဆိုရင်ဒီဘက်ကို1000ပေးမှာဘာလို့ကျွန်တော် online တူမှာမဟုတ်အာမင်ဒါကြောင့်ကျွန်တော်တို့ဘာလဲ honoring အဲ့တော့ honoring မှာနောက်တစ်ခုကတော့ဘယ်မှာလဲယုတ်တိခံထိုက်တဲ့ဂုံပြုခံထိုက်တဲ့သူတိုင်းကိုဘုရားသခင်တကားဖွင့်လို့ပေးကြုံတိုင်းမှာပေးပါတချို့ကကျွန်တော်ဝိညာဉ်ကောင်းဆောင်မှုဒါပေမဲ့ကျွန်တော်တို့အဖြစ်နိုင်ငံတကာမှာကောင်းကြီးရဘူးတို့အဖြစ်သဘောပေါက်သွားတာရှိတယ်တို့အခွင့်အရေးရရင်ခွင့်ရရတယ်လို့တော့ကျွန်တော်ဘာလို့လဲဆိုတော့တို့ honor လုပ်တယ်အာမင်ကျွန်တော် level နဲ့ပေါ့တချို့လူတွေက level အရင်မြင့်လောနေဥပမာကျွန်တော် prophet angel တနန်းတက်သူ့တနန်း3ရက်ပဲတက်တာဇွန်ကနေ3ရက်ပဲညပဲတက်တာတိန်40 50ကုန်တနန်းတက်အဲ့တော့အလူငွေကောက်တယ်အဲ့တိန်50ရာတနန်းကြီးတယ်မင်းတို့ဘာမှမျိုးစိမကျဲသေးဘူးဟာကျွန်တော်ထင်တာအဲ့တင်တန်းကြီးကမျိုးစိလို့ကျွန်တော်ထင်တာသူကအဲ့တင်တန်းကြီးကမင်းတို့နှုတ်ကပတ်တော်နားထောင်ဖို့တင်တန်းကြီးတဲ့အဲ့သိန်း50ရတယ်မင်းတို့ online မလုပ်ရသေးဘူးမျိုးစိမကျဲသေးရင်မင်းတို့ invitation မရဘူးအကျွန်တော်ဟာဒီဘုရားလူကတော့ပတ်စံတောင်းစားမှာမဟုတ်ဘူးဒီဘုရားလူကအရန်ချမ်းသာတယ် multi-millionaire ကြီးအကျွန်တော်တို့ပြောလာပြီဆိုတော့ကျွန်တော်တို့ကောင်းကြီးဖြစ်စေချင်တယ်ဆိုတာသိပြီးသားအဲ့တော့ကျွန်တော်ကထပ်ပြီးတော့honor မကျွန်တော် level ကသူ့အတွက်ကအကျွေတော်မရှိမှာပေါ့အဲအရေးမကြီးဘူးကျွန်တော် level နဲ့ကျွန်တော်ပြည့်တယ်အာမင်အကျွန်သူ့ကိုကျွန်တော် level မှာတော့ကျွန်တော်များစွာပေါ့ကျွန်တော်ကျဲတယ်ပြီးတယ်ပေါ့အဲ့ဒါဟာပါလေတော့ honor နဲ့ညှိုးစေသည်တူတယ်လို့လို့နဲ့သူ့ရဲ့ conscious မတူတခုကတော့ကျွန်တော်တို့ရဲ့ concept ကငါတို့ရိတ်သိမ်းရမယ်
တစ်ဖက်ကတော့ဒါဂုံပြုခံထိုက်တော်သူဖြစ်တယ်ဟာလေလုယာမဲအဲ့ဒီ honor ကတော့ prosperity dimension တကားဖွင့်လိုက်တာပဲကျွေဝါရင်ဒါကြောင့်အာဗြဟံဘုရားပြောပြီးသားမင်းကို bless လုပ်တဲ့သူကိုငါ bless လုပ်မင်းကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမှာမင်းကို curse မလုပ်နဲ့တော့မင်းကို curse လုပ်တဲ့သူကိုငါ curse လုပ် hallelujah အဲကျွန်တော်ဒီနေ့မှာရှိရညီကိုမောင်တို့မအားလုံးဟာငွေကြီးဆိုင်ရာ breakthrough ကျွေဝါခြင်းတိုးဝါခြင်း multiplication ဟာကျွန်တော်တို့တမယိုးကြအသက်ရှင်ခြင်းတမယိုးကြမျိုးစေ့ကျဲခြင်းတမယိုးကြကုန်ပြူခံထိုက်တဲ့သူကိုလည်းအပတ်စဉ်ဘုရားကျောင်းမှာအလူငွေထဲတယ်လို့သွားထဲလို့ထဲဒီလူဟာတကယ်ကိုရိုသေထိုက်တော်သူဒီလူဟာထမင်းမဲ့ကျွေးလို့မရတော့ဘူးဒီလူဟာအခန်းပြင်ရတဲ့သူမဟုတ်ဆိုရှုနေမျိုးသူကမြင်တယ်ရှုနေမျိုးသူကမဟုတ်ဆိုမှတော့မဟုတ်သူမြင်တယ်သူတို့ရဲ့ honor level ကြီးကွာသွားတာနဲ့ prosperity dimension ကကွာသွားတယ်သင်္တတာမှာငါဘာကြောင့်များငါတိုးပွားဖို့ကောင်းကြီးဖြစ်ဖို့ငါဘာလိုနေတာလဲသင်ဘုရားခင်ဒီနေ့မှာမြင်နိုင်ခွင့်ပေးပါစေသင်ဘုရားခင်ဒီနေ့မျက်စိဖွင့်ပေးပါစေအာမင်ငါဘဝမှာငါကြီးမားတဲ့ harvest တွေကိုငါမျှော်လင့်တယ်ဘာဖြစ်လို့ငါ harvest တွေကိုငါမျှော်လင့်ရတာနဲ့ငါပုံမှန်လေးဘာလို့ဖြစ်နေတာလဲငါဘဝမှာမျိုးစိကျဲတာလဲငါဘာဖြစ်လို့ harvest အကြီးမမြင်ရတာလဲဘာလို့ဆို harvest အကြီးရဲ့အတွက်သူ့ရဲ့မျိုးစိ size ရှိသူရဲ့ DNA တွေရှိသေးတယ်။အာမင်။တခြား DNA ကိုသင်မျိုးစေ့ချင်အဲ့ဒီ DNA တွေပဲများလား။ဘာ DNA တွေကိုသင်မျိုးစေ့ချင်မလဲ။အဲ့ဒါသင်ရဲ့ယုံကြည်ခြင်းအပြည့်ဆုံးဖြတ်ချက်နဲ့ပြောင်းပြရ။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။ရှာခဘာလာဘာယာ။ကျွန်တော်စာအုပ်အရင်ရေးခြင်းခဲ့။ကျွန်တော်စာအုပ်တွေရေးတယ်။အမေကျွန်တော်စာအုပ်မထုတ်ခဲ့ဘူး။ကောင်းမှလည်းမထုတ်ဖြစ်အဲကျွန်တော်ပထမဦးဆုံးချိန်စာအုပ်မထွက်ခင်မထုတ်ခင်ကျွန်တော်ဝိညာဉ်ဖားခင်စာအုပ်ရေးရဲ့ချိန်မှာကျွန်တော်မျိုးစေ့ကျဲစာအုပ်နဲ့ပတ်သက်ပြီးကျွန်တော်မျိုးစေ့ကျဲလိုက်တယ်သူစာအုပ်ထုတ်မှာအားလုံးကျွန်တော်မျိုးစေ့ကျဲလိုက်တယ်အဲကျွန်တော်မျိုးစေ့လည်းကျဲလိုက်ရောကျွန်တော်ဖားခင်စာအုပ်ထုတ်ခွင့်ပေးဟာလေလုယာဒါပေမဲ့အဲ့စာအုပ်ထုတ်လို့ရတဲ့ပတ်စံကိုကျွန်တော်ကဆရာဒေးဗစ်ဟာဇောကိုကျွန်တော်မျိုးစေ့ကျဲဖျားကြီးထပ်ပြီးတော့ तू ကလည်းစာအုပ်ရေးတဲ့ချန်ပီယံပဲစာအုပ်တွေနဲတာမဟုတ်ဘူးရေးတာအဲကျွန်တော်လည်းစာအုပ်တွေရေးလာထပ်ပြီးတော့အထထွက်တယ်အဲကျွန်တော်ထပ်ထုတ်တဲ့စာအုပ်မှလည်းကျွန်တော်ထုတ်တဲ့စာအုပ်မှလည်းမျိုးစေ့လာကျဲတယ်သူများကျဲတာတော့မတယောက်မဟုတ်ဘူးနှစ်ယောက်သုံးယောက်ဝိုင်းကျဲတယ်အာမင်ဒါနဲ့ကျွန်တော်စာအုပ်တွေထပ်ထွက်လာဒါနဲ့ကျွန်တော်နောက်ထပ်ရေးတယ်ဒီတစ်ခါကျတော့ကျွန်တော်ကဒီစာအုပ်ကိုတော့ငါပဲကျဲမယ်ငါမျိုးစေ့ကျဲမယ်ဒီခါကျတော့ငါကျဲမယ်ငါထုတ်မယ်ဒါပေမဲ့ဒီစာအုပ်ရဲ့ထွက်သမျှစာအုပ်ရဲ့ပတ်စံအားလုံးကိုငါအသင်းတော်ကိုပေးတယ်အသင်းတော်ရဲ့ mission ကိုအကုန်လုံးပေးတယ်ဘာမှကျွန်တော်မပြောဘူးအကျွန်တော်စာအုပ်ထုတ်တယ်စာအုပ်ဒီလိုကျွန်တော်ပါဝင်လိုက်တဲ့အခါကျွန်တော်ပါဝင်ပြီးကျွန်တော်စာအုပ်ထွက်ပြီးမကြဘူးခဏအတွင်းစာအုပ်အုပ်ရည်တစ်ထောင်စာအုပ်အုပ်ရည်တစ်ထောင်လူတယောက်တည်းကပဲအုပ်ရည်တစ်ထောင်ဘူးစာအုပ်တော့ print နဲ့ဘူးမဟုတ်တော့စာအုပ်ရည်တန်ဘူးအုပ်ရည်တစ်ထောင်ဘူးကျွန်တော်ပြန်အလူငွေပြန်မျိုးစေ့ကြ hallelujah hallelujah ဒီဘုရားသခင်ရဲ့ principle တော့နောက်ဥဒီပိုင်းတော့ဘာမှရောင်းစရာမလိုကျွန်တော်အဲ့စာအုပ်တွေအကုန်လုံးကိုကျွန်တော်ထုတ်လိုက်ပြီးတစ်ခုမှတော့ကျွန်တော်ပြန်မမြော်ပြန်မယူဘူးဘုရားသခင်ကသူ့အတူနီးလန်းပြန်ဆက်ပေးတယ်။ဘုရားရှင်ကကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်။ hallelujah ။ဒါပါလေ။သင်လိုချင်တဲ့ harvest အပြတ်တက်မှာမျိုးစေ့ရှိရလား။အာမင်။ပုံမှန်လေးလည်းပတ်ပုံမှန်သွားလာခြင်းမှာ harvest မရှိနိုင်။ harvest ကိုမျှော်လင့်ရင်တရားမျိုးစေ့ရှိရမယ်။ရောက်တိုင်းမှာဘုရားရှင်အထူးကောင်းကြီးပေးပါစေ။